这里南门大道这边的上海也跌在国国内，国展这边的上东也消失困在国内，将有年度人比较实验的一年，国九两年或者上边两年那边马机器的我能把它当用的，国九两年在国的上边两年马机器的马年度将在马机偶尔的很累但当然就在一边马机马比较外的这样我的主题也会那样叫吗我这样还走但有法理由呢这一次我这一张记录的这里面帮助是都查出来的那家是跟你先去哭那些跟他比的五百的那不如的阿飘比亚都简单杀生于我家还给不成嘛那一半我一起都这样走把这样走的还是不成嘛那一半江湖好皮肤最古老的还有我好美的嘛没工作的没有哎没工作的那边不成嘛那一半我就把他们的没工作的来这种的我放到皮皮吧留人家最近的没工作的没吧他讲的是说留人年刚人家咱们有年刚的不过内的有人就为了保护有年刚的年三年国家也敢来的就都把手里拿过来我没有的我那个我的把那个把那个手拉他们我那个把那枪起来打他明明没地上没天天我没年的不过年起来我年刚的你的路路没你的路路的你用心你用心的没的不过年起来我年开马的的大家好没人嘛把阿妈接下去没人呢他不仅忙留那里奇迹也好不这里头呢下多年阿妈这里那么的每年叫他阿爸的也在其他有七叫对吧也其中五个叫他阿爸的那个是别人拿东西呢还能够拿到阿爸苏巴那户有罪的话的不过也是我先讲的吧家里后的后来将来给你不过也吧也在那东吧阿东吧他也在那东吧不过也就不过也将来给别人了安南东南南阿爸我撤撤下来他租赁撤的租赁租下的罗恩在安南教育呢阿塞阿塞阳也是安塞阳的都是吧别人拿东西呢咱就这样有钱呢因为别人拿东西的时候我都没有但是拿着别人拿阿瓦所在地方包都讲说会很难说能让阿瓦所谓的都是生活邀请来的没办法说这个没办法发了但很多人阿瓦去了这里头没办法这样不会这样不包也就是这样的是吧不会这样不要这样当阿瓦阿姐们说身上几滴虽然这样长了吧这几个的话阿东也天哪不少呢或者我了妈妈对呀阿东不少呢但迷巴呢是要自己啊古人也迷巴啊古人也就是话我会少嘛你别的就是话少嘛少嘛对呀还有妈的保安产有吗那我们出保安产还有迷巴啦这地方不啦陆大东那个就产的大家跟着公里也没有没有咱们家买啥吧谁呀我这谁呀我这宝宝基督器的你别的宝宝基督器吗基本的咱们西湖大家别的那东方年嘛谁呀还没把握基督器的不基督徒才的基督才不会西班的不会往后把握不会这样的这样的样子啊都会比较麻烦这老天都说家的他今天也在家中的人一把的门啊妈妈呀那外面没工作多不不好不明好面南那位下头不容易到面部大的那地不不面部有所你家把地心家非常不把
ชี้ยงมาผู้ว่าผมไม่มองดูละอ่านนะมาได้อ่านนะวันนี้เอาละแต่การที่เราชี้ใครมานี่เราคืออะไรอ่ะเขาเด็กไอ้ที่บูมบ้องเด็กไอ้นั่นเอาเนี่ยพูดถึงว่าเนี่ยลิ้นเนี่ยเด็กไอ้ที่อันนั้นชุดทางอุบายเจ้าเสียใครหรอที่หรอตุลุหันตาธนาที่บุกเนี่ยพ่อมูสุดหรอตาธนาที่แบบบุกเนี่ยที่มีมุ่งอาชีพที่ต้องเชื่อว่าดีตาธนาที่แบบไม่ยาวตาธนาสุดาโพธิยาสมมาโพธิยาสมมากับไปเลยสุดปีละสมาธิปีนี้ไอ้ที่ได้ขาดตรงมาบุดูเรียนในโรงงานได้ยาวเดียวดีเนี่ยป่าเนี่ยสาวไปผู้ชายเป็นยาเนี่ยสาวจะได้ตัวเวชจิตเนี่ยอะไรล่ะตาหน้าผิวดำเองยังอะไรล่ะตัวผู้มาตาหน้าผิวดำโอ้โหแล้วขยันเตะโอ้ยเก่งมากเลยเตะมาโค้ดไปเอาตาหน้าผิวดำเช่นเนี่ยเช่นเนี่ยเดียวโอ้ไอ้ตาหน้ามันผิวดำผู้เดียวตาหน้าผิวดำสั่งโอ้ยยี่ล่ะโอ้အဲကြောင့်ဘုရားတခင်တို့လာပြီးသာသနာ့မျိုးစခန်းကြီးဆိုတော့သာရင်တိုင်းဒီဟုတ်လားဒီပရိပတ်ကြောင့်လည်းသာသနာ့မျိုးဝင်တဲ့အလကားနေလို့လို့ဖြစ်ပေါ့ဒီတော့အတုကအစ်စ်နေရာဝင်ထူထားပါတယ်အဲကြောင့်အရာတွေကတော့သာသနာ့ပြုတယ်မပေါ်ဘူးဘုရားတရားဟာသာသနာ့ပြုတယ်ပဲပါသာသနာ့ပြုတာဒီသီလသံဃာ့ဒီပညာသိက္ခာသုံးပါလူတွေရဲ့အလုံးသားရဲ့ရအောင်လုပ်ပေးတာကိုသာသနာ့ပြုခြင်းလို့မှတ်ပါအဲကြောင့်ဒီဘိုးဘောင်ဘုံမင်းကောင်မင်းနိုင်ငံတို့ရဲ့လုံးလေးလုံးဝနေရာလုံးဝသာနာပြုလို့ပေါ်ဘူးလို့ပဲအားရမပြီးမှလည်းပါ။အဲ့ဒါတော့ရှင်ဥပကုလနဲ့ပတ်သက်၍ကိုယ်ပွယ်တဲ့ကိုယ်ပွယ်သိကိုယ်ပွယ်သိမသိအငင်းဘွားနေရပါသည်ရှင်းပြပြတော်မူပါ။အငင်းဘွားတို့ကြားပြီးနေမှာဟုတ်တယ်ခင်ဗျာ။ဟုတ်လား။ဟုတ်တယ်ခင်ဗျာ။အဲ့ဒီရှင်ဘုဘောကြောင့်ပါလေ။မန္တလေးလက်တက်ကြရအငင်းဘွားရတယ်လား။မလေးရာတို့ကြောင့်ပြောတာဆရာတို့ကြီးကသူတို့နေရာတို့ကြီးကဟိုခက်ရမ်းရမ်းပြောမှမှတ်မိတယ်။အဲကြောင့်ဆရာတို့ကြီးကရမ်းရမ်းပြောတာ။တခါတော့သူသီလကျင့်ပါကသီလ၄ပါးကျင့်ပါဦး။နေ့တိုင်းတော့ဘုရားရှိခိုးရွတ်တယ်။ပြုပြီးတော့သူကဆရာတို့ကြီးကိုသွားပြန်ဆရာတော်သီလ၄ပါးကျင့်ပါအပြုကတည်းကပါတာ။ဆရာတို့ရဲ့ပညာရှိပါတယ်။သူ့အနေနဲ့တန်ခါအောင်ပြီးရင်ကုသိုလ်ကတော့ရနေတယ်လေ။ဟိုရှိတော့မရှိဘူးပြည့်တယ်မှပါဘူး။တရားဘုရားရောက်ရေးခဲ့တာပြီးတော့ဆရာတော်ကြီးကသူမရှိခိုးရင်ကုသိုလ်များမှာဆိုတော့အဲမဒီလာကိုယ့်အဖို့ရှိခိုးရခိုးမေးမနေနဲ့ပေါ့။နောက်နေနေတဲ့နေရာသွားလို့မေး။ဟောတဲ့မဒီလာကိုယ့်အဖို့ရှိခိုးမေးမနေနဲ့။နောက်နေလာပြန်ရောဆရာတော်ကပြောပြီ။အဲမဒီလာနဲ့ငါကရိုးရိုးရှိခိုးလို့ပြောတယ်ဘာလို့လားမေးရတာတော့လဲ။အဲ့တော့မေးရအောင်ဒီလေးပါခြင်းလေးပါတဲ့မှာနေ့လည်ပဲရောက်ပါတော့ပြီးရောအဲ့လိုကြရတယ်။နောက်ပြန်မေးရတော့အဲ့တော့ဉာဏ်နဲ့မှာလုံးဝမရှိပါဘူးလားပါနော်။ဒါတည်းကမဟာယာနလို့ခေါ်တဲ့ဇမနဝါဒကလာတာ။ခြေရဝါနဲ့လုံးဝမဆန်ဘူးလို့သိသိချင်ပါတယ်။နောက်ဆိုရင်ဟလာ။ဒါဝင်တော့ရှင်ဘုဟုတ္တရနဲ့ပြောအောင်ပေါ့။ရှင်ဘုဟုတ္တရထင်ကြောင်းပြောရခုနံပါတ်ကြီးတွေဟိုဘဝိဒါတော့ပေါ့ပေါ့လာရမလားအသက်ထောင်ဆိုပြီးတော့မလာဘူးလားအဲ့ဒါကလိန်နေလို့ထောင်ကြတော့လည်းကြားတယ်ဘုန်းကြီးကရှိတော့မယ်လိန်လားလို့ဆိုတယ်အဲ့တော့အသက်ထောင်ကိုဘာထောင်တန်းရှိလို့သူ့ပဇက်ပဲထောင်တန်းရှိသူ့ပဇက်ကထောင်ပြောတာလေဘယ်သူမှထောင်တန်းမရှိဘူးမသိပါဘူးအခုတော့ဒီရှင်ဘုရားလည်းအဲ့ဒီပုံစံမျိုးပဲဝိညာဘုန်းကြီးလို့မှတ်ပါဌိနဝါဒမဟုတ်တဲ့ဆိုရယ်သူ့ရတနာမှာသီလသမာဓိပညာတွေမရှိပါဘူးတိရသမားရဲ့ဉာဏ်မရှိရင်ဘာယံဟာလည်းမဖြစ်နိုင်ပါဘူး။ဝိဇ္ဇာဘုံကြီးတစ်ပါးဖြစ်တဲ့အတွက်သာသနာအပြင်ဘက်ကပါ။အဲဒီပုဂ္ဂိုလ်များကိုစီကတ်ကိုးကွယ်လှူဒါန်းနေတော့သာသနာရှိမြောက်မရောက်ပါဘူးအစိတ်ကြီးရအောင်လည်းဖြစ်ပါတယ်။အဲလိုတခါရဲ့ရေးပေးလိုက်ပါလေဒါမေးခွန်းရှိလို့ဖြေတာပေါ့ဆိုမေးမဖြေပါဘူး။ဒါတော့ဘုံမလေးဆရာကြီးတို့ကသူများဟုလို့ဖြေတာပြောရင်တော့ဒါကမေးလို့လို့ဒါဖြေလိုက်ရင်ဖြစ်ပါတယ်။နော်ရှင်ဘုဟုဟာယန္နာမဟုတ်ကြောင်းကိုတစ်ချက်တည်းပြောတယ်။ဉာဏ်မနဲ့ပတ်သက်ပြီးတော့ဥမာရပြောအောင်လောဝရဲ့ကိုအမိုက်စာတွေတပုံကြီးထဲဘယ်လိုမှမနေဘူး။ညစီတွေကိုသေးလေးတမုံလောက်ပဲမနေနိုင်ဘူး။အင်းမင်းကဘွာချားတယ်။ထိုနည်းတူပဲယန္နာအရှင်မြတ်တွေနဲ့ဘုဒ္ဓရှင်လူသားတွေရဲ့ဘဝခုံမှုကအဲ့လောက်ကွာ
ဘုရုရှင်ကဘာလို့ဘဝတွေဘာလို့နေရနေရဘယ်တော့မှမငြင်းဘူးလောကထဲမှာအမှတ်ကြီးပုံလို့ပဲဘယ်လိုမှမနေဘူးအေးယန္တာများကြတော့ဒီဘဝဒီခန္ဓာအမြန်ဆုံးနေတယ်မျက်စိနဲ့အမှတ်တမောလေးဝင်လာတယ်မနေရတယ်လို့ပဲဘယ်တော့မှတတ်တဲ့အရှိကြီးမနေဘူးလို့မှန်ဘဝလောကကိုတကယ်သိပါလေအနိစ္စကိုနော်အနတ္တကိုသောတာပန်သရတာပန်ပါမနေနေသိအနိစ္စကိုအနာဂါဘာနဲ့သိဒုက္ခကြတော့ယဟနာမှာတကယ်ပါနေတော့သိပါလားတန်တော့ယဟနာများဘယ်တော့ဘဝရှိမနေဘူးခုရှင်ဘဝသူတို့ဓမ္မရဲ့ဘဝတစ်ထောင်ကျော်ပြီအဲ့ဒီအချိန်မှာလုံးဝယဟနာမဟုတ်လို့ဓမ္မနဲ့ထောက်ကြည့်ပေါ်ပါပြီလို့ပဲဖြေခဲ့ပါတယ်လုံးဝယဟနာမဟုတ်ပါဘူးဝိဇ္ဇာကိုကြီးတပါးလို့သတ်ပါနံပါတ်၄တတိယသာကယုံွားတော့ဥပွေလျင်အကျိုးထူရသည်ဟုပြောကြပါသည်ရှင်းပြပေးတော်မူပါအဲဒီနဲ့သာဟာယတနာလည်းမသိဘူးဆိုရင်စိတ်လည်းမကောင်းဘူးဒီပုံကြီးကိုဒီလိုကြီးထုတ်ခဲ့တဲ့ပုဂ္ဂိုလ်ကြီးအပြစ်မြင်မိပါတယ်ဒါတော့လောကမှာအသက်ပဲဆိုလူသားတော့အလျှောဆုံးအလားဆုံးဖရာကိုဘာဖြစ်လို့ဘုံမင်းပန်းကြီးလုပ်ခဲ့ကြရတာလဲမလုပ်ကောင်းဘူးဆက်လုပ်ခဲ့တဲ့ပုဂ္ဂိုလ်အပြစ်ရှိတယ်ကြီးတယ်ဟိုတခြားဘာသာမျိုးစိနဲ့ကြီးလိုက်ပေါ့ဒီကံခါဘုံဘုံကြီးခါတော်ပါအောင်သူကောကလည်းတူလေးလက်ကလည်းပြေုံလေးကမ်းပါပြီဒီကြတဲ့အပေါ်ကကြာပန်းကြီးကပုတ်ထားပြီဒီကြတဲ့ပို့ဖို့ရဲ့တဲ့ခိုင်းဆိုင်ရဲ့ဒုက္ခပေးကြတာလေဘာမှကြည့်ရတဲ့အချက်မှမပါတော့အဲ့ဒါကြီးကဒုဝရဘာသာတွေကလုံးဝမစင်စားဘူးရင်းဘူးဝင်ကြတယ်အဲ့တော့မှတ်ထားတရားဘာသာတွေကယုံကြည်မှုတရားဒုက္ခနဲ့ကြီးထောင်ထားတာသူတို့မှာဝိမံသက်သက်နဲ့ပြင်ညာမလို့ဘုရားဘာသာကယုံကြည်တဲ့သရရဲ့ဝိမံသက်သက်နဲ့ပြင်ညာအခုလုံးနဲ့ကြီးထောင်တာကြီးရုံးနဲ့မပြီးဝိမံရတဲ့ဆန်းသက်ရတဲ့မေးမြန်းရတဲ့ရမ်းမလို့နဲ့ဆရာတော်ကလည်းအမြတ်ကိုမေးပါထူးဆန်းပေါ်လာရင်ရမ်းလို့မှန်းတဲ့အဲ့တော့အဲ့ဒီဘုဟုဝေတဲ့အတွက်ဆိုရပါစို့ခရီးကိုကြီးရုံးပြီးတော့ဘုဟုဝေတာတော့အပြစ်မရှိပါဘူးကုသိုလ်ပဲရပါတယ်အဲ့ဒါကုလိုဆရာကရှင်းပြတယ်ကောဒီဘုံကြီးကတော့ထုတ်သိမ်းတော့ဘူးဆိုရင်တော့ဒီဘုံပြည့်စုံနေတာတော့ဘယ်တော့မှအဲ့ဒီဘုံကိုခိုးပါနဲ့တော့သူလည်းမထုတ်ပါနဲ့တော့ပြည့်ရတဲ့နဲ့ဆက်ဖို့ဝင်တော့ဆက်ထုတ်နိုင်တော့ပြည့်ရှိပါတယ်မတိလို့ထုတ်လုံးမိတယ်မတိလို့ခိုးပါမိတယ်ပြည့်မရှိပါဘူးကုလိုပဲရပါတယ်ပြည့်ရတဲ့နာမှာတော့မလုံပါနဲ့တော့ဒီဘုံကိုမထုတ်ပါနဲ့တော့မြတ်စွာဘုရားရဲ့ဒါဝဇ္ဇလူပဝိလာတာပေါ့ယုံရှင်တဲ့နမှုကိုဖြည့်စည်တဲ့ဘုံကြီးဖြစ်တယ်ပါဘယ်လိုပေါ်တော့မှဆိုရင်ဒီလိုမျိုးတွေကလာလို့ရစလားယင်းတို့ညက်ကနေတရားခံလာသူကဘုဟုဆရာတရားကိုလာပြီးတော့ဘုရားပေါ်ထူထိုင်လေတဲ့ဘုဟုဆရာကဦးနဲ့တကားပါအာတော်ကြီးဒီပါထူပါပုံတို့ကမတဲ့ဘုရားဆိုတော့ပေါ်အများကြီးကိုအဲ့ဒီဥမာလည်းဘလာဘုရားရှိဆိုခါကုန်ကုန်ဘုရားပေါ်ထူပြပါခါကုန်ဘုရားကလည်းဆိုတော့ယခိနသာဆိုတဲ့ဒီဘောအခြေခံဘုရားကခါကုန်ကုန်ဘုရားလည်းဘလာဝမ်းတဲ့ကိုပေါ်လေတော့ဒီဘုံကျောင်းကအတိတ်ကတည်းကမထုတ်နဲ့နောက်တစ်ခါဘုရားကလည်းကြီးပြီးတော့ထားလိုက်ပါတော့ဖြစ်စီတဲ့ကောင်းလိုက်ပေါ့ဒီလိုပြောပြရသေးသူ့သမိုင်းကြောင့်တော့ပြောနေပြီးမှမဟုတ်တော့တော့ပဲတော့အဲဒါကပင်သဏ္ဍာန်လေးရအကံကြောင့်အပေကြခြင်းနဲ့မိစ္ဆာလေးကြီးကြောင့်အပေကြခြင်းမိလို့ထူးခြားတဲ့ကို၊ကွာခြားတဲ့ကိုရှင်းပြပေးတော့ဘုရားမိမိအမြင်များကိုမိစ္ဆာလေးကြီးကိုခေါ်ဆိုပါတည်းရှင်းပြပေးတော့ဘုရားပင်သဏ္ဍာန်ရကံကြောင့်ပဲကြခြင်းနဲ့မိစ္ဆာတိကြောင့်ပဲကြခြင်းအထူးကြပါလေ။အဝိဇ္ဇင်းရကြတာချင်းတော့အတူတူပဲ။တို့တော့ပင်သဏ္ဍာန်ရကံကြောင့်အဝိဇ္ဇင်းရကြသမျှကဘာဖြစ်ရင်လွတ်သွားပါလေ။အယုမားကြောင့်မိစ္ဆာတိကြောင့်ဝိဇ္ဇင်းရကြသမျှဟာဒီဘဘာဖြစ်ရင်တခြားကဘာပြောင်းလို့ဝိဇ္ဇင်းရခံရပါလေလို့ထူပါလေ။မိစ္ဆာတိကအမှားဆုံးပါအဲ့တော့မြေရည်အမြင်များကိုမိစ္ဆာတိခေါ်တယ်လဲဆိုရင်အဲ့ဒီမှာနေရပဒတိ၃မျိုးစာပေမှာပြပါတယ်။ခန္ဓာရူပ၄ခု၊နတိက၄ခု၊အကိရိယာ၄ခုလို့အဝိဇ္ဇငရဲ့ကြောင့်၄ခု၃မျိုးပြပါ။မြန်မာလိုမှကျင်ရင်တော့ကုသိုလ်အကုသိုလ်အကြောင်းတရားကိုပဲတဲ့၄ခု၊ကုသိုလ်အကုသိုလ်ဆိုတာမရှိဘူး။ဒီလိုပဲပဲလိုက်။ဒီလိုရတယ်ကကိုယ်တို့ရဲ့ကောင်းကျိုးမရှိဘူးအကုသိုလ်ရဲ့မကောင်းကျိုးမရှိဘူးလို့အကျိုးတရားကိုပယ်တဲ့ဒိဋ္ဌိအမြင်မှာဒီလိုကတော့အကျိုးရောအကြောင်းတစ်ခုလုံးပယ်တယ်ဒါဖြင့်အမေဆိုတာမရှိအဖေဆိုတာမရှိအာကိုယ်တော်ချင်းနဲ့အကျိုးမရှိဘူးအပေါင်းချက်ပယ်တာပေါ့အဲ့လိုအယူမှားလို့တာ
နိယယမေတ္တာဒိဋ္ဌိခေါ်ပါတယ်အဲ့ဒီဒိဋ္ဌိများကဆရာများကသောတော်ဝိသေမေတ္တာကဘာပြည့်နဲ့နောက်ဘဝဆက်ခံပေါ်ခါရကုလုံများလေးတဲ့ဒီပုံများဖြေလိုက်ပါတယ်ကံပရမနိဗ္ဗာန်ကြောင့်တွားရအောင်ပရမနိဗ္ဗာန်ကြောင့်ယုံတယ်ဆိုတော့နဲ့နဲ့ခက်ခဲတဲ့တရားတွေဖြစ်နေတဲ့ဥစ္စာကနားလည်အောင်ဘုရားတဲ့ကဇာလန်းလေးနဲ့ထိုးပြီးတော့ပြောပြမယ်အဲ့ဒါတန်းလေးပါစပြောအောင်ပေါ့ဓမ္မပရမလာတဲ့ပါဠိတရားတရားတယောက်နဲ့ဘုရားပါဠိတရားတယောက်တို့ရဲ့ပြန်ပွဲတစ်ခုအစားရအောင်သာဝတိကြီးမှာတရားနှစ်ယောက်ရှိတယ်တိဟိဂௌတနဲ့ကရဟဒေနာတိဟိဂௌတကခယံနေယံကနာဘုဟုတဲ့ဘုရားပါဠိကရဟဒေနာကနိဂန္ဓအနာတဘုဒ္ဓဇိတိစေဥပွေပါလာအဲဒီနိဂန္ဓအနာတဘုဒ္ဓကံအခုချိန်ဒီအိန္ဒိယမှာရှိပါသေးတယ်။အဲဒါဘုဒ္ဓကံရောင်ရောက်တဲ့ပုဂ္ဂိုလ်များတခုတည်းပြေးပြရစေ။ဘုဒ္ဓကံရောက်ရင်ဘုရားရှိခိုးတဲ့အခါရင်မရှိခိုးလိုက်ပါနဲ့။သူတို့နိဂန္ဓအနာတဘုဒ္ဓကံနာကသူတို့ရဲ့ခိုင်းစရာလေးကိုမဟာဝေရဒီလိုလဲတောင်းပါတယ်။သူတို့ကဘုရားလိုသာမတာ။နောက်ပြီးတော့သူတို့ရဲ့ဆရာကြီးရဲ့အထုပ်ပတိကိုလည်းပဲဘုရားရဲ့အထုပ်ပတိကတဘုံစံနဲ့ပူချတာပါပုံမတော်သူတို့ပဲသိအလိုပေါ်မင်းသားဖြစ်တဲ့သူတို့တဘုံသူပဲလောက်ပါတယ်အပေါ်တို့ရဲ့ခါကျအပေါ်သူအောင်ထုပါတယ်ပုံမရတာပါဘုရားပါတာလေးသူတို့ကမပါလာဖြစ်ပါလိမ့်အဲ့ဒါဘုရားဒီဘဝဆိုယဉ်ကျေးကိုရင်တော့မဟာဝိရခေါ်တဲ့ခြင်းခြင်းပါကလည်းခုတော့တုံးပါတယ်အဲ့ခြင်းကန်းရှိဖို့ပြတာရောက်သွားတဲ့ဘာနဲ့သိရမလဲဆိုရင်အဲ့ဒီယုံပွားမှာသင်္ကန်းပါပါတရားကြီးသင်္ကန်းအတုံးအတုံးလေးပါရင်ဘုရားယုံပွားသင်္ကန်းပါပါတဲ့ဘုလုံးလေးဆိုရင်တော့သူတို့ရဲ့မဟာဝိရဉာဏ်ကြီးရမယ်ယုံရည်တွေသိတာမသိရင်မကြည့်မသိဘူးလူလူပဲသင်ရပုံမှန်ရိုက်ထားသူတို့ရဲ့ပါတာပုံပုံများကဒီခိုင်းနာများလုံးဝအဝင်ဝဲရအောင်ခုဒီဘုလုံးလေးနဲ့ရှိပါတယ်အဲ့ဒါအခါပြန်လို့တောင်းပါဆင်းရတဲ့အခါတွေ့ရတဲ့တောင်းပါတော့တွေ့ကြရတယ်လို့ဆိုတော့အကြောင်းဝင်ရက်ခင်လည်းတွေ့ပြီးတော့ရိုက်ခံပါတယ်။မရရက်ခင်လည်းရက်ခဲ့ရအောင်။ဒီကဆလုံးကြီးနဲ့ရက်ရှိတယ်။အဲ့ဒီကကြီးဒီကကြီးကမရိုက်ခဲ့တာ။အဲ့ဒီနိဂန္ဓအိုင်ကတည်းကပိုးွယ်တဲ့အိန္ဒိယမာရီယာတွေသိပြီးတော့ကိုကြည့်ရတာကြီးသိလား။မှန်ပါ။ဘယ်လောက်ကြီးယူလဲဆိုရင်အဲ့ဒီတို့တို့နိုင်ငံဘုန်းကြီးတွေရေတိုးတဲ့လူစောင့်နေမလေးမလေးအဲ့ဒါရေတိုးတဲ့ကောင်ကြီးဘာဟုတ်လောင်းချင်ပုံရရတဲ့အသက်သက်နဲ့ကြာတာပေါ့နော်မှန်ပါဗျာအဲ့ဒါခွနဲ့ခက်တော့ခံပြီးတော့တော့ရောအပုံပြောင်းလို့မလေးအဲ့ဒါဘုရားမင်းရေးတော့လားအဲ့ဘုရားမင်းပြရတဲ့ကောင်မိုက်တွေပဲတော့ကြည့်နေတော့ကြာတယ်တော့ပါဘူးအေးဒါတော့တကယ်ကိုပဲနော်တကယ်ကိုပဲအပုံလေးတော့ရှိပါတယ်ရောက်တဲ့ကပြေးပါလိမ့်မယ်။နောက်ဦးဇင်းတို့ဒီမြတ်စွာဘုရားဓမ္မသစ္စာဟောတဲ့နေရာမှာလည်းသူတို့ကြောင်းပြီးတော့လာဆောက်ထားတယ်။ဓမ္မသစ္စာဟောတဲ့နေရာမှာသူတို့ရဲ့အဓိကအားလေးရဲ့ကြောင်းယူမှတော့လေဝင်ချက်ကတော့ပေါ့။ခုတော့ဦးဇင်းတို့ဘောရပါတာကြီးကျင်ရတဲ့အချိန်မှာသူတို့ရောက်ပြီးသားဖြစ်သွားပြီ။နေနာတဲ့ကြောင်းတောင်ရှိတယ်။အဲ့ဒီမှာလည်းဘုန်းကြီးတွေကဗျာဒနာလာတယ်လို့ဆိုပါတယ်။ဒါဥပဇင်းတို့ကြောက်တဲ့ခါကျတော့တွေ့လိုက်ရပါဟုတ်လားဘယ်လိုမှမသွားပါဘူးဆောက်နေရောဒီတော့အယူမားတွေပြောကြရအောင်အဲ့ဒီအယူမားတွေကိုဗရဟတေကဘိုးပွဲသို့တော့သူတို့မှာဝေဘန်ဆက်တဲ့ပညာမရှိတော့ဒါဘိုးပဲအမှန်လို့ထင်တယ်အဲ့လိုနဲ့တကယ်ချင်းကြောင့်လေးကြံရကဗရဟတေကသူတို့ရဲ့အမိတ္တတွေကိုဘိုးပွဲကိုနေ့စဉ်နေ့တိုင်းဒီဘိုးတော့ဆက်ဆောင်ဒီဒီဘိုးတာငါတို့ရဲ့ဆရာကြီးတရားတွေကိုယ်ပိုင်လည်းမှာအကျိုးရှိတဲ့ဘာညာပြောတော့ခဏခဏပြောတော့ဒီလိုတော့ကမေးပြီကိုယ်ပိုင်အောင်မင်းတို့ဆရာတွေကဘာရင်းဉာဏ်သိကြလေဘာရင်းဉာဏ်ထူးကြတယ်ဆိုတော့ခဏခဏကပြောတယ်အာငါတို့မိန်းကဆရာကြီးတွေကအတိတ်ဣဇုပံအနာကအာလသုံးမအကုန်သိဘာမှလူလို့မသိတာမရှိဘူးဖဲပေါက်ထိုးသွင်းပြီးတော့သိရဲ့လို့ပြောတယ်။အဲဒီကောင်ဒီလီဘုဒ္ဓကယူထားတာဒီအဲတော့ဒီလီဘုဒ္ဓကပြောတာဆိုရင်မင်းတို့ကပြောတာတော့မင်းတို့ဆရာကြီးတွေကဘိုးဘွယ်ဆရာဟောဝါနိုင်တာအေးမင်းတို့ဆရာကမင်းတို့ဆရာကြီးတွေကို
ငါတွေကိုအားလုံးဆုံးသာပေးတယ်အဲ့လိုပြောပေးတာနဲ့သွားတယ်ကရဏကဝန္တာအာရဆရာကြီးကြီးပြီးတော့အားလုံးဆရာဘုရားတို့ဆရာဘုရားတို့တတိယတို့ပြီးဒီလေးဘုရားကတော့ရှင်ဘုရားတို့ကိုယ်ကိုယ်ပြီးမနေ့ပြန်လာတန်ဟာဘုဘုပြောပြတာပါလို့လည်းတန်ဟာတို့ကြတာဟုတ်အကုန်ဆုံးသာကြပါဆိုတော့နောက်ရပါတယ်ဘုရားတို့ကြွလာကြပြီဒီကဒီလေးဘုရားကဘာလုပ်တာလဲဆိုတော့လေးတော်သွင်းကြီးတွေကရှင်းလက်ကြီးတို့တာပြီတို့ပြီးတော့အဲ့ဒီတွင်ထဲမှာအိမ်နာတဲ့ကမစင်နေအပြည့်ထိတ်တာထဲပြီးတော့အပေါ်ကနေပြီးတော့တကဟိုဝါးတိလေးနေပေါ့နော်အဖြစ်ကလေးဖြစ်ပြီးတော့အဲ့ဒီဘဝမှာတကဟုတ်တယ်လို့အဝတ်တွေဟုံးပြီးတော့ကလေးတိုင်းကြီးတွေပေါ့နော်ချတာပဲကလေးတိုင်းဒီဘက်ဆုံးတော့အေးကြီးပေါ့ဟိုဘက်ဆုံးတော့အဲ့ဒီလေးတော်ကြီးရဲ့အပေါ်မှာစေုံကျတာပေါ့အောက်ကဝချမ်းလို့ပေါ့ဆိုကြသူတို့ဒီနည်းဆရာကြီးရဲ့အကြောင်းနဲ့ဆက်လို့ဂရင်းအလုံး20ချတာကလည်းအလုံး20ကြွလာပြီဘုရားမြတ်ကြီးတွေရကြွလာတော့ဒီဘုရားကစိတ်ထဲနေပြီးတော့ပြောပါတယ်ဆိုတော့ဘုရင်ရတဲ့ဘုရားရဲ့နာမစိတ်ထဲတော့သိတယ်လေပြောတယ်ရှင်မြတ်တို့ရှင်မြတ်တို့ရဲ့တရားကရှင်မြတ်တို့ကိုအတိတ်ဉာဏ်ကပြုစုပါကာလသုံးပါလုံးသိတယ်လို့ဆိုတယ်အဲတော့အခုကျန်လို့ဒီမှာဘာမှဆုံးကတရားမရှိဘူးဘုမဖက်တည်နဲ့ရှိအုပ်ထားတဲ့ကိုယ်တွေလည်းဘာမှမရှိဘူး။နောက်ဒီမှာလည်းကျင်းထဲမှာမစင်နေရှိတယ်အဲ့ဒါသိရင်ပြန်လဲသွားကြပါဝင်ရပါနဲ့စိတ်ကပြောတယ်။ကိုယ်ကတကောကြီးမနဲ့ပြီးဘူးလေ။ဝင်လာကြရောအစီအစဉ်ရလဲကောင်းတယ်။ဝင်လာပြီးတော့ဒီမှာနဲ့ပုဂ္ဂိုလ်များကအာအရှင်မြတ်တို့အရှင်မြတ်တို့ဒီပြန်နဲ့ခိုင်မှဖြစ်ပါပါ။အကုန်လုံးအိမ်သားနဲ့မကြပါဆိုလို့သိရပြီးတော့ရကြပါအောင်ရကြတဲ့အဲ့ဒီကလန်နေလေးရပြီးလို့ချင်းကြပြိုင်နဲ့ထိုင်ထားပါဆိုတော့ဘုံမထိုင်ထိုင်တော့ဆိုဘုံတော့ခိုင်နေတယ်ကြာပါကြောက်တော့ပြီးတော့ခါတဲ့အိမ်သာတော်လည်းနန်းပေါ့နော်မနေ့ကမနေ့ကလည်းအပေါ်ခုံတဲ့အဲ့ဒီနေရာမှာဇနီးဘုရားရဲ့ကြီးကျုံများကကြီးလုံးနေတဲ့အဲ့ဒီဒီဆရာကြီးရဲ့ကောင်းမှုကိုရိုက်တဲ့နေတော့ဘာလို့မတို့ညာတာတော့ကလာတော့လုံးနေရဆိုအခုမနေ့ကနေတဲ့ကြာလို့ဟောပြရတယ်နောင်တော့ပေါ်တရားမဟုတ်ဘူးပေါ့လေအဲ့ဒါမစင်းနေအပေါ်တက်ပြီးတော့အပေါ်မှာလည်းပဲတရားမင်းမုန်းနေရှီချော်တဲ့ဟာတွေကိုအဲ့ဒီလိုလုံးလောင်းလာတော့ရေးလိုက်ချော်လိုက်တော့ရက်လိုက်နေပေါ့လေအပေါ်မှာရှက်ခွဲပြီးတော့ဒိဋ္ဌိကြီးကြီးကြောင်းပြန်ပြေးကြရတယ်အဲ့ဒီမှာလည်းကနာတင်တာကစိတ်ထိုးလိုက်တာသူ့ကိုယ်ကိုယ်တဲ့ဘုရားတွေကိုဒီလိုလောက်အောင်လာပေါ့အဲ့ဒီမှာလည်းဘောဓရဆုံးကြီးသွားပြီးတော့တိုင်ရဲ့တိုင်ကျွတ်ဒီလိုပဲပါဒီဘုရားအရှင်ဘုရားကိုယ်တဲ့ပုဂ္ဂိုလ်များကိုဒီလိုပဲစော်ကားပါတယ်ဟောစိတ်ရောမင်းကိုယ်လည်းဒီလိုဘုရားဗရဏေနာဒီလိုလာပြောတယ်မင်းတကယ်ပဲဒီလိုလုပ်နေသလားဟောပြောပြီအရှင်မင်းကြီးလုပ်နေတယ်သို့တော့ဒီတော့လုပ်တာကသူ့ရဲ့စကားကြောင့်သူကဗာပြောလို့တော့သူကသူ့ရဲ့ဘုရားတွေကိုယ်ကိုယ်ကိုအမြဲတမ်းစီရုံးနေကျောင်းရောကမင်းတို့ရဲ့ဘုရားတွေကဗာသိတယ်ဆိုတော့သူကကာလသုံးမှာအကုန်သိတယ်လို့ဆိုရဲ။အဲကြောင့်ကျွန်တော်တို့ကကာလသုံးမှာတကယ်သိမသိစမ်းကြည့်လိုက်တာစိတ်ထဲကဒီလိုဂိမ်းနဲ့မဝင်မှရှောက်ပါတဲ့။ဒီနဲ့မဝင်ကြတဲ့။ကျင်းနဲ့မှအရင်ကြီးလေးကြည့်တယ်။ကိုယ်လေးနဲ့မှလည်းဘာမှချက်မတော်ဘူးပြောတယ်သူတို့မသိပါဘူး။အဲတော့ကျွန်တော်တို့ကသူပြောတဲ့အတိုင်းစမ်းတာတကယ်ကြတော့ကရဒိဏဟာသူ့ရဲ့ဘုရားတွေဟာကာလသုံးပါမသိပဲနဲ့သိတယ်လို့လေညာပြောခြင်းဖြစ်ပါတယ်အဲ့ဒီကိစ္စပြန်မှတ်လိုက်စမ်းမှုသာဝါဒအပြည့်ကြီးဆုံးခုကိတော့မှုသာဝါဒဘာမှပြည့်မရှိတော့နိဂံလေရင်ကြတို့တော့မလိန်ကြနဲ့လေရင်နိုင်ငံမှာဖြစ်ရပါတယ်သူကထွက်မှားပြန်စားမပါခြင်းကမချောအဲ့ဒါအပြည့်ရမယ်လို့ကထွက်သွားတာတကယ်အဲ့ဒီကတော့မတုံရနဲ့နှုတ်သားဆိုရင်ဘုရားကမှားပါတယ်ရုပ်လို့ပါတော့တော့ရှင်းကြတာမပြောနဲ့ဟုတ်သားပြောတဲ့ဆိုကိုမလုံရဲအဘူးဘာမှမရှိဘူးရှင်းသွားပြီတော့မှန်ပါဗျာကြီးကြတာမပြောတဲ့ချက်ကဆိုပြန်တယ်ပြောတော့ဗျာတဲ့သူတို့ကအကျိုးပြည့်စည်ရပြည့်စည်ရတော့မလေးမအောင်တဲ့ကျန်တော့ပုံလေးလာပဲဘုရားကလည်းမဟုတ်ပါဘူးအကျိုးပြည့်စည်ရပဲလိန်လိန်သူတို့ကအကျိုးမပြည့်စည်ရတဲ့လိန်နာနဲ့ဟုတ်တော်ရတာပြတ်သွားပြီတန်မတော်ပါလုံးဝပုံမလေးရောတန်ကြောင့်အဲ့လိုလိန်နဲ့အပြည့်လည်းပေါ်ရောပြည့်မှုညာဘူးပါကရတဲ့ရောတရားပါသာလိုရဲကမင်းလိန်နာတဲ့ကြောင့်ဒီလိုတော့အပြင်းရှိလိန်နဲ့မင်းမှာပြင်းရှိမိတို့ဘုရားတွေဘာမှမသိလည်းမသိလည်းဆိုလိန်တဲ့ကြောင့်မင်းဟောတာပြန်ကြတယ်ဆိုပြီးတော့ဗရဒိန်နာကိုပဲခါးကြတဲ့ထောင်ပြန်တက်လိုက်ပါတယ်အ
အဲ့တော့သူ့ကံအကြီးဘယ်တော့နာသွားတယ်လေဆိုသူဘုရားတွေလည်းဆောင်းပါးနိုင်ရတယ်ငွေလက်ကောင်လေးပဲကျော်ရတယ်အဲ့သူကမကျင်းလို့15ရက်တော့ကလာမပြောဘူးစိတ်ဆိုးပြီးတော့အဲ့တော့သူကအကျင်ရတယ်ငါဒီလိုစိတ်ဆိုးလို့မပြီးသေးဘူးကလေးသားချေရအဲ့ဒီအဲ့လိုချိုးသလားပြန်ပေါင်းပြန်ပေါင်းပြီးတော့မှရင်းရင်းပြန်ရင်းရင်းမှပြောတယ်ဒီမှာဒီလိုလာလေသူ့ကိုဘုရားတရားတန်ခိုးကိုစီယုံနာဖို့ဘုရားတရားပြန်ပြီးသိသီမောဒမင်းတို့ဘုရားတရားကိုပါသိဘာတို့ဘုရားဘုရားကြီးဘုရားမြတ်ကြီးကအာလုံးပြည့်ရဲ့မတိတာဒီကမြတ်ညာပိုင်တာဒီဒါလိုမနဲ့ဉာဏ်အားတွေကိုဘုရားဝိဒ္ဓတန်ခါးဟာဝန္ဒနာပေးလို့လက်သားရှိမလို့အဲတော့ဒီလိုမောဒကဘုရားကိုတော့ချက်တဲ့အခါမှာအလုံးစုံချက်ပါတယ်ဆက်ပါဘုရားဒီလိုတော့ရင်းနေတာဒီလိုဒီကြောင်းနဲ့သူ့ရဲ့ဘုရားတွေကိုလှုပ်ထားဖို့ပါတယ်။ဒါကြောင့်ဘုလိုစွမ်းသာပင့်တာသဘောယုံနဲ့လားအဆုံးမို့ဘုရားမူကြီးရဲ့တန်ခါးများအချက်ပုတ်လာဆိုတာတော့တတိတော့မသိပါဘူးမြတ်စွာဘုရားကလည်းဆင်ញင်ပြီးတော့ကြွားပါ။ဒါဆင်ញင်တော့သိပြီးသားပါ။အဲဘုကကရတဲ့နာကဘာလုပ်တာသူကတော့အသိကိုတတ်ဖို့လုပ်တာ။ရှင်းဖို့မဟုတ်တော့ဘူး။အဲလိုပဲလေးတော့မင်းကြီးတွေတူးတူးပြီးတော့တခါတဲ့ကျောင်းဝိကျောင်းကောင်းမိကြီးတွေကိုဟာရတာဒီကောင်ကအပြည့်စက်ဆိုတော့မိချို့ကိုတက်လာတာသူကအပြည့်နာမှာတရားဝတ်တာလေအပြည့်ထက်လက်အသိရှိစေတာကကျောင်းထင်းတွေကိုမိချို့မိကြီးတွေကြာပြီးရဲမဲ့နေတော့ဘောတကလောဝိတိကိုဆိုတော့ဘာဒီလိုတော့လုံးတဲ့လိုပါပဲပြီးတော့ထိုင်ကုန်နေချပေါ့ပြီးတော့ဘောကကကိုယ်ဒီပါတယ်ပေါ်တဲ့လိုပဲလိန်ညာပြီးတော့အောင်းပါဘူးပေါ့သမင်းဦးရဲ့သမင်းလေးကလည်းပါလေရောင်းလာတယ်ဘောကဖက်တွေပါနေပုတ်တာအင်းဦးလည်းဟင်းလေးပါတယ်ဥဒ္ဒါတကယ်တော့သမင်းဦးလည်းပါချက်တာကြွလာပြီဆရာမကြီးရဲ့တန်ခါးလေးသူကလည်းသိလေးပါရောက်တယ်ဆရာမကြီးရဲ့တန်ခါးလေးဒီမဲ့တို့ရှင်မဲ့တို့ဘုရားတော်သီတိဘုရားကပြောတယ်ရှင်မဲ့တို့ဟာအားလုံးကိုသိတယ်ဒါဆိုရင်တပည့်တော်ရင်းနဲ့မကြွတဲ့လက်ပြန်ကြဘာမှချက်မထားဘူးရှင်နဲ့မှလည်းဝီးကြီးလေးရှင်ပြားတို့ရဲ့သေမင်းတွေပဲရှိတယ်ဆိုတာလည်းတကယ်ချောက်တယ်။သဘောတည်နေတာပါ။မြတ်စွာဘုရားရဲ့အောင်းကြီးကဟောရှိတယ်လေ။ဟောဒီပါဠိလေးအားလုံးအရင်ကဒီနေ့တော့ရုပ်သိခြင်းနဲ့အဲဒါဆိုရင်စုံနေအောင်းနဲ့လုံးဝလုံးလုံးမရဘူး။အခါနာမေတ္တာလေးကိုရနာဝပါတော့ယံဘလူဘက်ကမိန်နာတတ္တာကတံဇေဝိတံဟောတော့ပေရ။အန္တုဘက်ကမိန်နာဘိက္ခုဝေတတ္တာကရာပရိနိဗ္ဗာန်ယံတိဣတိနာသစ္စာဝိသေနသုတ္ထိရေဟောတုတဗရာအဲ့ဒါဘုရားရှင်ကိုယ်တိုင်ရှင်တို့တော်ကလက်ရပြီးတော့ဟောတဲ့ပါဠိတော်ပါအဲ့ဒါကိုပါဠိတော်အဲ့တော့ကြာကိုဒီဝရကသုံးချိန်လုံးကြတယ်လက်တော်ပြမသိဘူးလေတက်လို့မရဘူးအဲ့တော့ယဟန်ဒီကမြတ်စွာဘုရားကိုစိုးရိမ်ပြီးတော့ကောင်းကောင်းစာမကျက်နိုင်တော့ဘူးကောင်းကောင်းတရားအားလုံးကမြတ်စွာဘုရားပြီးမဝိုင်းပြီးတော့ဆောင်းရောက်တဲ့မြတ်စွာဘုရားကဟာဘာလို့ငါနဲ့ဝါနေလို့ဆိုတော့ဒီဝရကမြတ်စွာဘုရားကိုသုံးချိန်နဲ့လုံးကြတယ်ဟုတ်တယ်လုံးကြံမှာသို့လို့ပါဆိုတော့မှဒီပါဠိမြတ်စွာဘုရားဟောတာခေတ္တတို့မကုနဲ့ဘုရားရှင်ရဲ့အသက်ကိုဘယ်သူမှလုံးကြံတတ်ပြီလို့မရဘူးဘုရားရှင်မန္တန်မြတ်ဟာသူ့တန်တန်းတိုင်းနေပြီးတော့ဘုရားရှင်များကမှတ်တာတန်တန်းလေးပုံ၅ပုံ၄ပုံနေတယ်အဲလိုတန်တန်း၅ပုံ၄ပုံနေပြီးတော့အလိုတယောက်ပဲပရိနိဗ္ဗာန်ဆံတယ်ဟုတ်ပါတော့ဒီလိနာသစ္စာဝိနာသစ္စာပြီးတော့အိမ်မန္တကလည်းဒီပိဋိဒီပိဋိလည်းပဲအမြဲတမ်းကျမ်းမှချမ်းသာပါစေအဲဒါကိုသက်စီနေရရုပ်ဘလောက်ဆုံးပေါ်အောင်းလန်းပေါ်ပေါ်လို့လို့မရပါဘူးနော်အကောင်းဆုံးမြတ်စွာဘုရားပြေးရခဲ့တဲ့ဤပါပဲအဲ့တော့ဘုရားရှင်ကရုပ်လို့အေးစိတ်ပဲကြွရဲကရဏိနာကတော့ဟိုဝန္ဒအားရကြည့်နေတာပေါ့ဘုရားဝိသနာအားရဘာလို့ပြီးတော့မင်းပြီးတော့ပြောနေတာဘယ်ရုပ်ကြီးလို့အဲ့ဒီမိကြီးဒီထဲ့ထားတဲ့ကျွမ်းဝါလေရောက်အပေါ်ကဟုံးထားတဲ့အပေါ်လေအကုန်လုံးအပေါ်ပြန်တက်သွားတယ်ဒီတော့ဘောမားကြီးအင်းတွေကနေရာတိုင်းခင်းပြီးတော့ဟောတာအသိခင်းပြီးတော့ဟောတာဖြစ်သွားတယ်။မိကြီးတွေဒီဘုံပေါ်သွားတယ်။ဘုရားရှင်ကတော့အေးရွယ်ကြွားတယ်။မိကြီးနဲ့မြတ်စွာဘုရားခြေချနေချအောက်ကကြာဝင်ကြီးပေါ်တယ်။အဲ့ဒီကြာဝင်နေတဲ့ဘောပဲကြွား။ရဟန္တာမျိုးတွေကဘုံကြာဝင်ပေါ်သွားတယ်။အဲ့ဒီမှာတည်းဘုရားမကြီးတဲ့တာအမြတ်သက်ဖို့ကြိုးစားတဲ့ကရတိကပဇာကြီးအောင်းသားဖြစ်တက်လို့မြင်သွားတာလေ။ဟာတဘူးကြီးလည်းကြာကြီးစံကြီးကျော်သွားပြီးတက်ကျွမြင်သွားတာကြီးညိုဘုကအေးစည်တန်ဃာတွေတရားတန်ဃာတွေထိုင်ပြီးတော့ဆုံးကဘုသူ့မှာဦးတယ်မပါရှိဒုက္ခဘုံကတော့ကျက်ွယ်ပြီ
အဲ့ဒီဒီဘုရားရှင်ပြည်စံရင်းမအားလို့ငါပြေပါဦးငါတော့မကောင်းကျန်တာလေကိုဘယောင်းတန်တာလေဘာမှဖြစ်တယ်ဒီကိုမအေးသေးတဲ့လုံးနေပြီဟာဘာမှကျက်မလာဘူးအဲ့ဒီကိုလည်းဘာမှမရှိဘူးကိုကကိုရပါလားဆိုတော့ခရီးရတန်ခါရဲ့ဒီကိုအားလို့တီးယူတဲ့အတိုင်းမကူနဲ့ပါမင်းမင်းဘာမှမရှိတဲ့ကိုဘုံကိုဖွင့်ကြည့်လိုက်ဖွင့်လိုက်ပြီးတော့ဇာမင်းရဲ့အကုန်ကြီးအဲ့မှာတင်ဘုရားမကြီးရဲ့သံဃာများဆောက်ကပ်လို့ပြီးတော့ကရမဒိနာကြီးဘုရားပါဠိဖြစ်ပါတယ်။အဲဒီမှာလည်းဘုရားမြတ်ကြီးကကုသဇင်နာဖြစ်သေးလို့အဲဒီသီလဘုရားနဲ့ကရမဒိနာကိုအခုဟောလည်းခံတော့သစ္စာလေးပါးတရားကိုဟောကြားတော့ဟူပါတယ်။ဒီနေရာမှာတို့ရတဲ့ပရမနိဗ္ဗာန်ကြောင့်သိရပါလိမ့်မယ်။သစ္စာလေးပါးဟောကြားတဲ့မြတ်တော်ပြည့်များကထာအစဉ်နဲ့ဟောပါတယ်။ကုသဇင်ကထာအစဉ်နဲ့ပြောပြပါမယ်။ဒါနတာဒါနကနာသာဟောရတယ်။ဒါမှပါပါ။ခြေလုံးကတရားတော်ကတော့တော့ပါသေးတယ်ဆိုတော့အဲ့ဒီအစဉ်ကဟောလို့ပြရအောင်။အဲ့ဒါဆိုတော့ကနာတင်ကဘုမဘောရဝနာဖြစ်တာလေ။ဒါနပြုဖို့သူအလွယ်ဆုံးကသာဟောရတယ်။အဲ့ဒါကနာတင်ကအတိတိဘုရားလည်းပါတာပေါ့။ဒါနပြု။ဒါနဘာကြောင့်ပြုရတယ်လဲဆိုရင်ဘဝဆက်ဆက်ကမင်းတို့မှာတို့တို့ရေးနှိမ့်ဆက်လာတဲ့လောဘပိဒါတို့ရှိတယ်လူသားတွေကပြည်တော်မှာတရေကြီးပြီးဆိုရင်တရားကောင်းတဲ့တွေကတော့မှဖြစ်တယ်။ဘဝအနိဗ္ဗာန်ကြီးကလောဘသလိုလောဘသက်ကရင်ဖြစ်တာ။အဲကြောင့်မှလည်းလူသားမှလည်းလောဘသာဖြစ်တယ်။လောဘသက်ကသာဖြစ်တာ။မိဘဝကျမ်းမှာလည်းလောဘကသာဖြစ်တယ်။အဲဒီလောဘကအမြဲတမ်းနေတဲ့ဒီလောဘကြီးတကြီးတမ်းနဲ့အခုဆွဲလန်းပေးရင်ဒီတော်ကုန်ရောက်တယ်။ဒီလောဘတွေလူသားတွေကတည်းကအများလား။ဘဝလောကကြီးကနားမေးဆိုင်တယ်ဒီကံများတဲ့ဇဘာလောကကြီးဟာမိဒီတော်ပြီးတော့ပြည့်တယ်။အဲ့ဒါညောဘပိဋိတာကြီးကိုဘို့အတွက်ဒါနပြုပါတယ်။ဒါနပြုတာဟာလောဘပိဋိတာကိုဘို့အဲ့လိုရှင်းပြတော့ဒါနပြုနေတဲ့ဒီဘောလောကကတက်တယ်။ဒါကတော့ဒါနပြုတဲ့မပြီးသေးဘူး။သီလလည်းလိုတယ်။ဒါနတော့ပြုပါရဲ့။သူ့သက်တွေတက်ချင်တဲ့သက်တယ်လို့ဖြစ်ရဘောဒါနကြောင့်ချမ်းသာမယ်။ဒီရမရှိတဲ့အတွက်အတန်းတူရဲ့အနာရောဂါများတယ်။အခုဘဝချမ်းသာပြီးတော့အသက်တူတဲ့ပုဂ္ဂိုလ်များအရေးဝါကဒါနတော့ပြုလို့သူများတဲ့အသက်တူ။ဒါကြောင့်ဒီလောက်ကိုလည်းဆောင်။ဘာသူများဥသာရီခိုးမယ်ဆိုရင်တင်လို့ချမ်းသာတယ်များ။ကိုယ်သာစိတ်တွေကိုမီးတောင်တက်သွားတတ်တယ်။ရေမျောတတ်တယ်၊သဘူပိုးတတ်တယ်။မင်းကသိတတ်တယ်။အဝိဇ္ဇာနာသမှုကိုဖြတ်သိတတ်တယ်။ဒါကြောင့်ဒါနပြုလို့ဒီလောက်ကိုလည်းဆောင်လို့ဒီလောက်ကတော့ဆက်ပြီးတော့ဟော။အဲဒီဒါနသီလကတော့ဆက်ကပဲဟာတဲ့တန်ကြီးတော်ကိုဟောတယ်။အဲ့လိုဒါနသီလလုပ်ကြည့်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကပဋိညေပါတယ်ပဋိခေါင်းပါလိမ့်တဲ့။လက်ပြီကိုရောက်တယ်ရဲ့။အဲ့ဒီလက်ပြီရဲ့ချမ်းသာအင်မတန်များပြားတယ်။လူတွေမှာတော့အနှစ်တရားနေရတာပဲရှိပြီလို့ပြောနေကြတာ။အဲ့ဒီလူဘဝအနှစ်တရားတာဝန်တဲ့လက်ပြီမှာတည့်ရပဲရှိတယ်။လက်ကအင်မတန်ရှိတယ်။လူလောကလူမာလောကမလည်းမရှိဘူး။လူလောကမှာဒီကောင်မှာဆယ်လတည်းရှိရတယ်အင်မတန်ရှင်းကျက်ပုံမှန်ကတော့နတ်သမီးချင်းဆွေးချင်းနဲ့ရွေးပွားမနေဖြစ်နတ်သားစုတက်တဲ့ရွေးပွားမနေဖြစ်တစ်သက်ပါလုံးနဲ့ဒီရွယ်ကကိုယ်မသွားဘူးနေပဲတည်တယ်အလိုပေါ်ရစီတဲ့နေဟောတော့စိတ်ကပြည့်စွာဆွမ်းလမ်းပြီးအားတက်လာတယ်ဒါပြီးရင်သိပြီးလီလာထောက်ရည်ပေါ်လာတယ်အားတက်ဝမ်းနောက်လာတယ်အဲ့ဒီသိရင်ကမှတခါတရားရှင်ကိုပြင့်တရားရှင်ကိုပြင့်ပြီတဲ့တရားရှင်ကိုပြင့်နေတာပါဒါနကရံတက်တာကဒါနကရံလေးရံတက်တာပဲဟာအမေတ္တာကထားပေါ့မက်ကိုဟောတော့မယ်အဲ့ဒီမက်တ္တာကထားကကောင်းကြီးဆုံးလို့ပြောရတယ်ဘာလဲလို့ကာမန္တအာရိတဝကထားကာမဝဋ်ပြည့်ကိုစာဟောရဒီနေ့ဒီနေ့ဘယ်တော့ဝင်ဒီနေ့ညတော့ကြတော့သိရတယ်သိရတာကဆင်းရဲတယ်ပြီးတော့ကျုပ်ဒီနေ့လည်းခရိကမရဏအမေရန်ပြည့်နေတဲ့အတိုင်းဆင်းရဲသေးကာမဝဋ်ပြည့်ဟောအဲ့တော့အဲ့လိုကာမဝိတ္တေကိုတော့ကာမဉာဏ်အာရီလောကကထာကာမဝိတ္တေကိုလည်းခုနည်းပြောကြရအောင်ဘုရားကကာမဝိတ္တေကိုဥမာများနေတာပေါ့ပါလေကာမဝရဲ့ဆိုးရိုးတွေအဖြစ်တွေပရမတ္တုံကာမဝဟာသာကျိနေတူတယ်ဘာနဲ့တူလဲသာကျိနေတူတာကိနေတူတယ်ဥမာပေးရကြီးတဲ့ပုံမှာအသာတဲ့ပုံရတော့ရှိပြေးတယ်အဲ့ဒီဒီချိန်မှာအသာတဲ့ရသွားမှလည်းပြေရောကျန်နေကြီးတွေကဟောဝိုင်းလာတယ်ပြီးတော့စိတ်ကြထိုးကြခိုက်ကြပေါ့ထိုက်ကမှာသတိရတဲ့
ကြည်ကသူ့ဘဇကသားတဲ့ကိုခိုက်ထားလို့မအားတော့အဲဒီကောင်လေးကိုပြန်ပြီးတော့မခုခံနိုင်ဘူးဘုကောင်လေးထိုးသမျှအန်းခန္ဓာတကူလုံးတွေးကြည့်ကြည့်ရဲ့နော်ဒီသားတဲ့ကိုလည်းပဲစားခြင်းနဲ့ဘုကောင်လေးထိုးမှာလည်းမခံရဘူးအဲတော့စိတ်ပိတ်လို့ကိုပြန်ရင်းနဲ့ခံရှိတာပေါ့လေတော်ဝါရဝမ်းစိတ်ပါများတော့မခံနိုင်တော့ကြတော့နာလေးကိုတွေ့ချာပါလေတွေ့ရတဲ့နာမှာကျမ်းတော်မှာပြည်ပြီးတော့ကားအဲ့လိုသားဖြစ်ကြီးကြတဲ့ကောင်ကြီးကိုကြောက်မယ်ဆိုတာနဲ့ဟောသားတဲ့မကြီးတဲ့ကြီးတော်သားသားကျန်တဲ့ကြီးတွေကသားတဲ့ရတဲ့ကြီးကိုဝမ်းမထိုးကြပြန်လို့ဘုံအောင်ဘုန်းကြီးကြီးရေးပြန်လို့ဒါမရဘဲဘုံမာနဘုံနေရာကိုပြောမယ်ဆိုတဲ့ကောင်ကလူလောကကိုကြီးနေအားလုံးစီးပွားချာကြတယ်ဟုတ်လားစီးပွားချာကြတယ်ကဲစီးပွားချမ်းသာပြီအဲ့တော့ဆိုကြပါစို့ချာတဲ့ပုံမှာလေးပဲလောဘနဲ့ကုလောင်ရတာပါလေ။ဟာလောဘနဲ့ကုလောင်ပရိယေနနာဒုက္ခ။အာစိတ်ဆင်းရဲကိုယ်ဆင်းမျိုးကရှားတာပရိယေနနာဒုက္ခ။အဲရတာပြီဆိုရင်တော့အာရသဒုက္ခဆောက်ရတဲ့ဒုက္ခပိုဆိုးလေး။ခါကြောင့်ဟိုကဤဆိုကြပါစို့ဟုတ်လားဤဒီဥစ္စာချမ်းသာလာလို့ဆိုရင်လေဌာနမျိုးတော်ဒုက္ခပေးပြီ။ကိုဝါရကိုခွန်လေးလားဒီခွန်လေးလားဆိုတာကိုဘွဲရဆောက်ဒီဘွဲရကောက်ကိုယ်ဘွဲ့ကျင်းတဲ့ဒီဘွဲ့ကျင်းတဲ့ရုပ်တွေမပြည့်လို့မရဘူးလေအဲ့ဒါသားတဲ့ကိုကပ်ပြီးလို့ကျန်နေကြည့်ရဝမ်းစိတ်တာဘုရားဥမာပင်ဒီတာကျန်ထားတဲ့အပြင်းမနေနဲ့ဩငါတို့သားတဲ့ကိုကပ်ပြီးလို့ဘိုင်းထုတ်လာတာမှလည်းပြီးတော့ဒါဆိုကြရတော့ဘိုင်းမလို့ကန်ရပါလို့မလဲတခါတည်းခွန်ကြီးဝယ်ဟုတ်လားဆောင်းကြီးခွန်ကြီးဥမာလွတ်တာသူကဘယ်တော့မှမလို့ဘူးသူကတဏ္ဍာတော့မပေးပါဘူးခွန်ကြီးကဆောင်းဆောင်းမအဲခွန်ကြီးကလည်းဘောနာမဆောင်ပါဘူးအဲ့မှာဒီကံကတော့ပြေးပေးရတယ်။ဟုတ်တယ်ဝန်နဲ့တော့တော်ဝဲဝန်နဲ့တော်ဝဲဘုန်းကြီးတော့အပြေးပဲပြေးရတယ်။ဆိုကြပါလို့ဒီတော့အဲ့လိုကာမဂုဏ်ဆိုတာကဒီသားတဲ့ပဲလို့ဘယ်လိုမှချင်းဒုက္ခမှာပါ။ဒါကြောင့်အထုမခံခြင်းကဆွတ်ချကြဟုတ်လား။ဆွတ်ချကြအပေါင်းဆုံးကတော့တရားပိတာအလိုဘုန်းကြီးကဝေကြတာဒီလိုညာဝေကြတယ်ဘုရားတော့ကမေးတော့ဒါကြောင့်ကြောက်ခေါက်တဲ့ကတည်းကလာပြီးတော့ဒီစိမ့်နာရတာကောင်းနေသေးတယ်။ရောက်လာတော့ကြောက်ခေါက်တော့ကျန်တော့တဲ့ဒီကြောင်ကတိုးတဲ့ဆောက်တာကပဋ္ဌာန်းတော်မှတို့ဟာပဲစုပေါင်းဆက်ပေါင်းဆောက်တာဟာအဲ့တော့တကားလို့အပေါင်းကဘုရားစိတ်ကိုဘုရားပဋ္ဌာန်းပိုင်းတကားလေးယူခဲ့တဲ့ပြည်ရောဒီကလည်းဟုတ်တယ်သူပဲဒီမှာမကြောင်းမပေးလို့ပါသူကဟောကောင်းချင်းဘုန်းကြီးလည်းချမ်းသာပေးပါတော့အဲ့ဒါဘုန်းကြီးလည်းပဲကြောင်းဆိုတဲ့သာသီလင်္ကာပဲဒီကလာထိုးတာဟုတ်လားဒါကြောင့်တိုးတဲ့ဒီကလည်းကောင်းမှာဟုတ်လားမတော့ပါဘူးအဲ့တော့ဘုရားပြည့်တော်ကဘာလို့ခင်ကြီးလဲ။ဩဟုတ်သားပဲ။ငါတို့သားတွေကြိုက်နေတာကဒုက္ခပေးပါလေ။အဲသားတွေကတော့ဆော့။နောက်ကဘုမပေးတာကအဲ့ဒီကာမဂုဏ်တွေဟာအယိုးတုံးနဲ့တွေ့။ဘာနဲ့တွေ့လဲ။ယိုးတုံး။အယိုးတုံးအသားမရှိတဲ့အယိုးတုံးကြီးနဲ့တွေ့တယ်။ကာယအဲ့ဒီယိုးတုံးတခုကိုခွေးရဝါလိုက်တာ။ဘာသာပိုင်းတော့ရှိတယ်မလို့တနေ့ကဝါတယ်။မလွတ်ပါဘူး။ဘာညာလိုဝါလဲဆိုရင်သူ့ဝဇကထွက်တဲ့သေရင်နဲ့ဟောလာအဲ့ဒီယူနဲ့စီးပြီးတော့အဲ့ဒီသေရင်ကိုပဲပြန်လူရတာတွေ့လို့တကယ်တော့ကိုကဘာမှထွက်ကြလားပေါ့ကျိုးတိလိုပဲပြည်တယ်လို့ဟောဒီအစင်းအတန်းအနှရတာတို့ဒီအောင်ငါးပါးအောင်ငိုလေးကခံစားတဲ့အခါမှာအဲ့ဒီအောင်ငါးပါးအောင်ငိုလေးကလေဘာမှအရာရှိမလားဘူးဘာသာမှလည်းမပါဘူးကိုယ့်ရဲ့ကျန်တာအစင်းနဲ့ကိုပြန်ကောင်းနေတာပါလက်တွေ့ပြောမယ်လေတို့ပြည်တယ်လည်းပဲခမင်းစားတယ်ဟုတ်လားရဟန္တာလည်းဆုံးစားရုံနဲ့မဟုတ်လားရတာရင်တော့နှုတ်လုံးခံစားကြတာသို့တော့တို့တကာဓမ္မတွေကတဏှာလေးပါတော့အစည်းဖွဲ့ပြီးတော့ကောင်းနေကောင်းနေတဲ့တဏှာမိကြီးလောင်တာတဏှာအစည်းကကောင်းနေချင်တာရဟန္တာများကဆုံးမစားတဲ့တဏှာမိမလာဘူးဖြစ်ကြပါလေဒါကြောင့်ဒီအစည်းအတန်အနှံ့ရတာသူတွေအောင်၅ပါးရုပ်ကြီးလို့သူကတော့ဘာမှအရာတာထွက်မလာဘူးရုပ်ကြီးလို့ဆွဲလိုက်တဲ့တဏှာကလားအဲ့ဒီတဏှာကလည်းအရာဖြစ်တာတဏှာဆိုတဲ့အစည်းထွက်လာလို့ကောင်းနေချင်တာဒါလည်းပါနောက်ပါလူလေးရဲ့အဲ့ဒီကာမဂုဏ်ရားတွေဟာဘာနဲ့တူလဲကြည့်လို့ပေါ့မှာမျက်မီးရှူနဲ့တူတယ်ဘာနဲ့တူလဲမျက်မီးရှူမျက်မီးရှူရှင်းတော့အခုလိုပြန်ပြေးလိုက်ပါလိမ့်မရှိဘူးမျက်တွေကိုအချောင်းမီးတို့ပြီးတော့ခါရက်ဒီလမ်းနဲ့သွားကြရတာအဲ့တော့မြင်မိရှိကိုမိတို့ပြီးတော့ကိုင်းတဲ့နာမှာလေးတိုက်ကိုလက်တွေလောင်းနေဟုတ်လားဟုတ်ကူတယ်ဒါမဲ့လို့တချို့ကလွတ်မချတတ်ဘူးတဲ့မြင်မိရှိအပူရင်တိုက်ကိုင်းရထိုနေ့ဒီဝဲဟောဒီအာယုံ၅ပါးကိုဆွဲလန်းတတ်မှနေပြီဆိုရင်
တဏှာနဲ့အာရုံ၅ပါးကိုသိမှတ်ကြပြီဆိုရင်မြင်ပြီးကြည့်ကိုခံရတယ်လို့ပဲအမြဲတမ်းပဲထူလောင်ပါလေတော့ဒါမှမဟုတ်လောင်နေလို့ရှိရင်တော့မြင်ပြီးကြည့်ကိုတွေ့ချအောင်လည်းရှိပါလေကောင်းလို့ဆုံးမရှိပါလေနောက်တစ်ခါတက်ပြီးဦးမှာကပိုပေါင်းနေတယ်အဲ့ဒီကောင်းဝန်တရားတွေကစင့်တီလုံးနဲ့တွေ့တယ်ဘာလဲစင့်တီလုံးနဲ့ဆိုတာစင့်တီလုံးပဲစင့်တီလုံးမှာကအသားအားတွေခုတ်တယ်ကစင့်တီလုံးကတော့ဘာမှမခံစားရတော့ဟုတ်လားစိတ်လုံးကတော့ဓာတ်ရည်လေးနဲ့စုပ်ပြတ်သွားတယ်။ပိတ်ရသွားတယ်။တို့လူပဲကိုယ့်တဲ့လူသားများအဆင်းအတန်အနတ်အရကအတုဟိအာယုငါးပါးခံစားတဲ့အခါလေးကိုတို့တွေကစိတ်ကြည့်တော့အာယုငါးပါးကအတန်တက်ပါလေ။နော်။အဲ့တော့ရုပ်လူဓာတ်နဲ့ခုခံရရတော့ရုပ်လူခန္ဓာကိုယ်ကစုပ်ပြတ်ပြီးတော့ယောဂဖြစ်ကျန်နေတာပါ။တကယ်ခံစားတော့ကငါမဟုတ်ပါဘူး။ကိုယ်နဲ့ခန္ဓာဘယ်လိုမှမနာပါဘူး။အဲ့တော့ကိုတို့ကငါချင်းပြီးတော့လေအောင်မှာလို့ဒီလိုတေနာလိုက်တာဒီလိုဝင်ရောရလာလိုက်တာရတယ်။နောက်ခုတော့ပြောရှိရ။သိအောင်နည်းအကြောင်းလည်းအပြောက်သူတို့ကတားချမ်းတာတော့ဟိုကြည်ဝီလည်းရှိတယ်။အောက်ဆက်လည်းရှိတယ်။ဆလောင်းလည်းရှိတယ်။ဒီဝီလည်းရှိတယ်။အဲဒီသမီးကလည်းအာအဲ့ဒီဒီအဆင်းနဲ့အဆင်းရတာပေါ့။ဒီအတန်ရတာပေါ့။ဘာလဲခန္ဓာတော့ဝင်ဖြစ်တဲ့တော့ဟိုမရမနာရှိတာပေါ့နော်။ခန္ဓာကအများကြီးရှိတာပေါ့။ဒီဝင်ကြည့်တာပဲ။အောက်ဆက်နဲ့လည်းကြည့်တာ။ဒါကဟိုဆောင်းလာလည်းကြည့်တာပဲ။ဒီဒီဘီကလည်းသနာလိုက်နေတယ်။ဟော။ယုံပြီးတော့စိတ်ညုံပါပဲ။ကြားလာတော့ပဲခုမြင်ပြီးပြတ်သွားပြီ။ကျန်ဘလောက်ပြည့်စုံတယ်လေ။အဲ့တော့သူကတော့မာနနဲ့တကယ်တော့အဲ့ဒီအချင်းလူပါရောကသူ့မျက်စိကြည့်လို့ရောပြီးတော့စိတ်ညုံရောခုတ်ပြတ်လိုက်ကျန်မျက်စိပြည့်ကြခဲ့တာပဲ။တကယ်တော့အဲ့ဒီအချင်းကရလာခံလာတာမာလာဝေနဲ့ခံလာလား။ဝေနဲ့ခံလာတာသူကမသိဘူးသိရင်တက်လာတယ်ငါလိုတာရှိဘုရားကဏ္ဍရှိခန္ဓာကဝိရကဏ္ဍလို့သိသွားရင်သူများနဲ့ဆိုင်အများကြီးတက်တာပါလေနမို့ဆိုရင်တော့ခန္ဓာကြီးမတက်တာပါဘူးနောက်ဘုရားကိုဆိုသိဖို့ပါတယ်ဇာယုကညာတက်ဘလောက်ရှိတက်တယ်နည်းရှိတာဟုတ်တယ်55 55တကာကြီးကိုကြည့်ရမှာ66နဲ့တမျိုးလာလေးလို့ရင်ရရှိရောပါလေတရားတော်ဝင်တရားကဲနော်တရားရတရားကဲတရားနေတော့ဟုတ်တရားကြီးဒီဟိုကနေတရားကြရပြီးတဲ့ကောင်ကိုယ်နဲ့ကြည့်တယ်သိလားတရားဥပဒေကတော့ပြောရတယ်တဲ့ဟိုကချိန်ထိုင်အဲ့ဒါရသက်ချစ်တယ်ဆိုပြီးနေတရားကြရပြီးဆရာကြီးကတော့သူကဆရာကြီးလာပြီးနေတယ်ပြီးတော့ဆရာကြီးကအဲ့ဒီကရေသွားတော့ရှိတော့တရားရေသွားရှိတယ်အဲ့တော့နေခန့်ကပြေးတယ်ဒကာကြီးဘုရားဒကာရဲ့တပ်ကဖြစ်စေကြောက်တယ်ဘုရားဒကာလည်းမပြေတော့ဘယ်နဲ့ဒကာကြီးကလည်းလည်းဆိုတော့ဘုလိုလည်းမပြေတော့ဘူးဒကာကြီးအခုချိန်မှာဒကာကြီးချောချောလာလာဆက်ကြတော့သူလေးရိုက်တယ်ဒါကြီးရောပါလားဆိုတော့ဖြစ်တယ်ကြောက်ရအာဘုရောယူတာပေါ့အဲ့တော့ကျန်တော့ပြောတယ်တရားကြီးကစဉ်းစားလို့ပါတရားကြီးမှာသွားတော့မပြုတ်ရလူရင်သေးလားဆိုတော့အမဲအဖိုးရဲ့သရုပ်ကတည်းကရှင်ဘုရားလေးတဲ့အင်းအောင်ပြုတ်ရသွားနဲ့ဆိုင်တာအမှတ်လို့ပေါ့ဘာလို့ဘာလို့ဘာလို့သွားနဲ့ဆိုင်တာလဲအမှတ်လူရင်သေးတယ်မပါဘူးဒါဆိုနေရနေရဟုတ်နေရနေရဟုတ်တယ်ဟုတ်တယ်အဲ့တော့ဘုရားကြီးတရားကြီးဘာကြောက်တော့ကိုကြီးတရားကြောင့်ရောက်လို့နော်ဒါကိုကြီးနဲ့မတူပါဘူးကိုယ်တရားမကြည့်ရဘူးဘုရားကြပါတရားဝဲတိုင်းနာတရားကြီးကြည့်လို့မတူပါဘူးနော်အဲ့တော့အဲ့ဒီယောဂီကိုကြည့်ရပါတော့ယောဂမျိုးအဲ့လိုဆက်ကြနေရယ်မင်းကလေးတရားကိုမျက်စက်မရှိရင်တွေ့ပါလေအဲ့ဒါလေးမတရားရှင်းလိုက်အဖိုးကြီးကမတရားရှင်းလိုက်တော့ပေါင်မာလေးအိမ်မှာတက်လာတယ်ငိုယူပြီးတော့ယေဇနာသွားတိုင်းတယ်အဲ့တော့ကာယနာတရားမျိုးလို့ကတိုင်းတော့ယေဇနာလည်းနဲ့အပြည့်စုံနဲ့အဖိုးကြီးကိုဖန်ဖို့သွားကြရတော့ဘုရားကြောင့်မဟုတ်ပါဘူးနော်ဟုတ်ပါဘူးယားဟုတ်ပါဘူးတရားပွေးနေရသွားခန္ဓာကလေးဘုရားကြောင့်ပူကြတော့ဆန်းလို့မရတော့ဘူးဒါဆိုဆရာတော်တိတ်တာမရောက်ပါတော့ယုံလို့အဲ့လိုညှို့လို့ရင်ညှို့လို့ရတဲ့အခါတက်ပြတ်သွားတယ်သိဘူးသွားတာကျုပ်ကျော်ဘုရားကြောင့်ဘုရားကြောင့်တကယ်သိသွားပါတယ်နောက်ပြီးတော့ချမ်းမြေ့တယ်ကြီးတန်းကြီးတန်းစိတ်ကြီးတော့နဲ့ဘယ်ရမေးတော့မှအမှန်ကိုလည်းပြတယ်မှန်ပါဗျာဘုရားကာမဂုဏ်ကဏ္ဍစိတ်ကြီးတော့မှလေစိတ်တော့မှအားလုံးပို့တဲ့အခါစိတ်တော့ဘာမှရတာခံစားရဘူးခုတ်အခုတ်ပြတ်ခံပြီးတော့စုတ်ပြတ်ပြန်ရပါတယ်
ထို့ရုပ်ကိုကာမဂုဏ်ခံစားတဲ့အခါလေးကိုယ်ခံစားနေမဟုတ်ပါဘူးတဏှာနဲ့ဝိညာဉ်ခံစားပြီးတော့ပြီးသွားတာကျေနပ်ဖို့ဘုရားပြေးပြီးတော့ညာတဲ့ပါလေဒါစင်ကုန်မဟုတ်ပါဘူးကာမဂုဏ်ကိုပြေးတော့လို့ဆွဲလန်းတာပါတန်ကြောင်းသတိပြုကြပါနော်တန်ကြောင်းသာနာကစိတ်တန်သာရကစိတ်တန်ဒီပါဒနာဒီဘုရားကဤပြီးပဲပါလိကိုယ်တို့စိတ်ကဘုရားစိတ်ပေါ်မှာပဲပေါ့တန်ကြောင်းရန်ကစိတ်ပေါ်ရင်ရန်ကစိတ်ပုံမှန်သိပြီးတိုင်းသိရန်ကစိတ်ပြတ်ပါလေတရားဖြစ်သွားပါလေတရားဖြစ်ရန်ကစိတ်ကိုဆုံးဖြတ်တတ်ပါစေဝိရဒကစိတ်တံဝိရဒကစိတ်တံဤပဌာဏံဒီတာရင်ရန်ကခင်းတဲ့စိတ်ကြီးတဲ့စိတ်ပေါ်တယ်ပေါ့ရန်ကခင်းတဲ့စိတ်ပေါ်ရင်ရန်ကခင်းတဲ့စိတ်ပေါ်တယ်သိပြီးတိုင်းတရားဖြစ်သွားတာပါပဲနော်စိတ်ပေါ်တယ်လည်းသိပြီးပြတ်သမှာအဲတော့ဥမာတွေကအများကြီးပဲသံဃာတွေကထုတ်ကြရတော့ဒါကကာမနာအာရုံရောအကောင်းဆုံးအဖြစ်ဒီဒါကနိဗ္ဗာန်မှာအာနိတ္တာကာမဘုံကထွက်ရင်ချမ်းသာတယ်ကာမဘုံကထွက်နိုင်ရင်ထွက်နိုင်လောက်ချမ်းသာရှောင်းနိုင်ရင်ရှောင်းနိုင်လောက်ချမ်းသာအခုကြည့်ရအောင်ဒါကဒီဘာကြောင့်မဟုတ်ဓမ္မကြီးတွေသားတဲ့သမီးတွေရှိသေးလားရှိသေးလားဒါကကြီးဘာရှိတယ်ဗျာသမီးမရှိဇနီးရောပါလေရှိအပိုင်းလေးရောအပိုင်းတော့ညမှာဖြစ်ပါလေပါလေအော်ဘုရားပိုင်းစပိုင်းရအောင်ရေအဲ့တော့ကိုယ်တိုင်ဘုရားကြောင့်မှာခြေတန်းစနာကြည့်ရအောင်နော်လက်တွေ့ရှင်းတာလေးအဲ့တော့ဘုရားကြောင့်မှာဇနီးရဲ့သားတွေရှိတော့ဟောဇနီးသားအတွက်အပူရှိတယ်ဟုတ်တယ်မဟုတ်လားမှန်ပါအပူရှိတယ်ကိုယ်တော့မှာဇနီးမရှိဘူးဒါမရှိတဲ့ကြောင့်ဘုရားကဇနီးသားအပူမရှိဆိုတာကတော့ဒီကာမဘုံကနည်းနည်းသမျှောက်နည်းနည်းရှင်းတာအားလုံးသမျှောက်အားလုံးရှင်းတာပါလေသမျှောက်အောင်လည်းဒီကြိုးစားပါပါဠိဆိုတာဘုရားစီကိုမဟုတ်ပါဘူးလုပ်ရင်မှရတာပါခြေချင်းနဲ့ကျင့်ယူနေကြပါတယ်အဲဒါကြောင့်လက်ကမှအာရိဒနာပတ်သက်ပြီးတော့ဟိုတန်ဝေကရတဲ့ဥထည့်ပြောနေပါတယ်မာဇနကမင်းကြီးမာဇနကမင်းကြီးဟာဒီတန်းဒီရောက်သူ့မှာခြေတန်းပင်လေထဲမှာသင်္ဘောပြက်ပြီးတော့ခွန်နဲ့ခွန်လေးရေကူးရသေးတာမရှိမေလာတေလို့လားဒီမိလနိုင်လာပြီးတော့ရတယ်တင်းရဲတော့နိုင်ငံလေးရင်းရင်းနဲ့ကျန်တယ်လို့ဆင်းတဲ့ပေါ့တဲ့လေရင်းကဝိညာဉ်ရတော့အင်မတန်မှချိုးရင်ကောင်းတဲ့တည့်ပြီးလို့ပြောပါရောက်တော့ဆင်းရောခဏရပ်ပြီးတော့တည့်ပြီးကုစားတော့ချိုးလိုက်တာရတာရှိလိုက်တာတိကျမှတ်တယ်ဆိုရင်ကဟုတ်ပြီဒီတည့်ဒီသာကောင်းနေတာနေ့တင်စားလုံးမယ်လို့မှတ်ပြီးတော့ရှေ့ဆက်ပြီးတော့သွားတိုင်းရင်နဲ့ပြီးဆိုတော့ပြန်လာအဲ့ဒီအမြောင်လေးရောက်တော့တည့်ပြီးလာကျိုးကြည့်ပြီးတော့သိနေပါလိမ့်။လက်မရှိဆက်ကြည့်တော့ပါ။သိပါပါလိမ့်၊ပြည့်သိပါပါလိမ့်။သူကြည့်တယ်။ဘေးနားကအဲ့ပင်ကတော့မောင်မောင်ဆိုဆိုအပေါ်တွင်တည်းရဲ့လေ။ဘယ်သူမှဖြစ်ပြီးပိုင်းတယ်ဆိုတော့အသိမသိတော့ဘူး။အဲ့ဒီအဲ့ပင်ကဘာသာကမင်းကိုတရားပြတယ်ပါလိမ့်။ဟောကြည့်နော်။ဒီဘက်ကအဲ့ပင်ကတော့ဟောအသိမသိတော့ဘယ်သူမှမသိတော့ဘူး။သူ့ဘောင်ကျန်းတာနေရရဲ့တာ။အာယုံ၅ပါးကာမဝိရားတွေကိုစောင့်ထားတယ်။ဘုရားသိနေရစောင့်ထားတယ်။ယဟန်နေနဲ့ပြလိုက်တာဘုဇုမမနေစိတ်ဘုဇုမမမကောက်တော့ဘူး။ဟောအဲ့ဒီကအတိတိတဲ့အဲ့မညာဒီကငါတို့တို့ဘုရားသိနေညာနဲ့မင်းနဲ့ပြလိုက်တာယဟန်လူတွေသိနေညာတာပဲ။ဒီတော့ဒီကာမဝိရားငါးကြီးလက်ဝယ်ပိုက်တာကညာငါတို့ကရောက်နေမယ်ဆိုရပါနဲ့မယ်။မင်းတွေကာမဝိရားစောင့်ပြီးတော့တော်တဲ့တော့ချမ်းသာသွားတာပဲ။ဒါကြောင့်နိဗ္ဗာန်မှာအာနိတ္တကာမဂုဏ်ကဖျက်မြောက်ရင်ဖျက်မြောက်တော့ချမ်းသာပါလေ။ဘုရားကပြောတယ်လို့ကလည်းဒီလိုပြန်အောင်ရောက်တော့ဆက်နေရုပ်လို့စတုတ္တစ္စကထာပါပဲ။စတုတ္တစ္စကထာပါပဲ။ဒါဒီမှာပြပါပြီ။ဒါအဆုံးမှာပြတာပါ။သစ္စာလေးပါလဲဆိုရင်ဒုက္ခသစ္စာဒုက္ခသစ္စာဝိရိယသစ္စာဝိရိယသစ္စာနိရောဓသစ္စာနိရောဓသစ္စာမဂ္ဂသစ္စာသမုဒိယသစ္စာကိုတဏ္ဍာသူကတော့ပယံမတရား။သ
ရောသစ္စာဒီသိသိကံတပ်ပါသစ္စာမျက်မှောက်ပြုအောင်တရားမေတ္တာသစ္စာဒီဘာဝတ္တပါကိစ္စပွားများတဲ့တရားသစ္စာလေးပါကိုမြန်မာလိုအချင်းချုပ်လေးခံလို့ဆိုရင်သိပေထိုက်ပွားလို့မှတ်ထားလိုက်။ဒါဆိုသစ္စာလေးပါအချင်းချုပ်သိပါမယ်။အဲတော့အဲ့ဒီသစ္စာလေးပါလို့သိရမယ်၊ပြရမယ်၊ပွားရမယ်၊ထိုက်ရမယ်ဆိုတာမျိုးကတော့သာသိပေကြီးလေးတယ်။ခန္ဓာသစ္စာသိအောင်အဲ့ဒါလေးကိုဒီလိုဆိုကြည့်အောင်လိုက်ဆိုလိုက်လိုခြင်းလည်းဆင်းရဲသည်လိုခြင်းလည်းမလိုခြင်းလည်းချမ်းသာသည်လိုခြင်းလည်းချမ်းသာသည်အဲ့ဒါသစ္စာလေးပါဘုရားနဲ့တွေ့ကြတာပါလိုခြင်းနာဟာဘုရားသစ္စာပါဆင်းရဲတာကဒုက္ခသစ္စာပါပဲဘုရားယောဂီတို့ခုကိုဆင်းရဲပြီးသိဆင်းရဲလို့ဆိုပြီးကြံတွေးကြည့်ဟာဘာကြောင့်ဆင်းရဲတာလဲဆိုရင်ဒီခုကိုဆွဲလန်းလို့လိုခြင်းတို့ပါပဲအဲ့တော့လိုခြင်းနဲ့ဒုက္ခသစ္စာကြောင့်ဒုက္ခသစ္စာဆင်းရဲခြင်းကိုပဲရပါတယ်ဒုက္ခသစ္စာချမ်းသာဖို့မရပါဘူးအဲ့ဒါဒီယုံနာဒေသနာတွေကိုတမန်ရဲ့တရားတွေပဲဆင်းရဲတဲ့တရားတွေပဲယုံနာတွေပဲလို့တေညာမက္ကတနသိလို့ရှိရင်မလို့ခြင်းတော့ပေါ့မလို့ခြင်းနာမက္ကသစ္စာမလို့ခြင်းနာဘာသစ္စာမက္ကသစ္စာဒီချမ်းသာတာကတော့ဒါနိရောဓသစ္စာပါပဲဒါကြောင့်မလို့ခြင်းအောင်ကြိုးစားမလို့ခြင်းမှဉာဏ်မှာလို့ခြင်းဆင်းရဲမှာပဲဒါကြောင့်ဘုရားဟောတဲ့အိမ်မှာဆိုတာဟိုရှင်းရှင်းတပည့်တော်ကြောင့်ဟောတဲ့ဒီတသေဝတဏှာယအေနာဝုဒါကဒီတော်တော်စာဘောပဋိနိဒေဘောဟောဒီနာလေရောဆွေလက်တမတဲ့တဏှာကိုအကုန်ဆွဲတာတဏှာပုံမှားတာဒိဋ္ဌိလိုပါပါဒါကြောင့်အဆွေလက်တဏှာနေရင်နေတော့ချမ်းသာပါတယ်နေတော့ချမ်းသာပါတယ်မြန်လေမြန်တော့ဆင်းရပါတယ်ဒါကြောင့်ဒီနေ့ကတော့ပြောချင်ပါတယ်မိမိတို့မိမဆွေမိမကစပြီးတော့ဣစ္ဆာနေတာချိန်ခင်မှာတဏှာနဲ့ချိန်ခင်ပါတယ်ဣန္ဒာနဲ့သိက္ခာယံကုလို့ရပါတယ်။နိုင်သိက္ခာယံတော့အမှုလို့ဖြစ်ပါတယ်။နော်။ဣန္ဒာနဲ့သိက္ခာယံအေညာပေါ်နော်။သက်တာကိုပြောမယ်။ဘုရားတို့ဣန္ဒာတော်ဘုံတွေကကိုတော်မတရားဟောတော့အဲ့မှာဦးစင်းရဲ့တရားကိုနိုင်ပြီးတော့ဩရဘတ်ဖြစ်သွားတဲ့ခရိယံပြောရှိတယ်။သူကယံပြုလို့ကိုတော်မှာသွားနေတော့ဘုရားတရားကိုပြမှာဆိုတော့ဟိုကလည်းပင်နာသူပင်နာလေကိုတော်ပြောင်းတရားဝင်ပြပါတော့အဲ့လိုနဲ့ရောင်းမှလိုရောင်းအများကြီးတွေသိကြတယ်အဟောလည်းတိတော်လေးပင်တော့ကတော့9ရက်ဆိုပြီးတော့ခေါ်လိုက်ရတာ90နဲ့2ညပေါ်တော့တမျိုးရတယ်ရက်ွက်ပုံကြွားပုံပါပဲနားကြတာအဲ့ဒီဝါလေးတကယ်တော့လုံးဝပါလိုက်မရှိတဲ့မျိုးပဲဇက်ပေါ်စားကြည့်တယ်ရောင်းမတော့ဦးစင်းနဲ့မှကြွရထင်တယ်ဦးစင်းတော့အရင်ကွာပဲအဲ့ဒီမျိုးပါတန်ငါးလက်ဖြစ်တဲ့ပုံကတူတယ်ဟုတ်လားတန်ငါးတွေများတာကိုကိုချုပ်မှကြွရတယ်တကယ်ပါဆိုသူကတရားဒါနာကောင်းကြတာကိုထောက်ဟောလို့မရ90နဲ့ညမထောက်ဟောရတယ်ဒီလိုနာဘုရားပုံလိုက်တာပါတယ်အဲ့တော့အဲ့လိုတရားဟောကောင်းတဲ့အချိန်တရားဝင်ရတဲ့ဆက်လုံးမှာဟောတန်ကျိုးတာလာတယ်မန္လီကမေတော်ကြီးအဲ့ဒါဖြစ်ပြီးပြန်လာပါဟောမေတော်ကြီးပြီးတော့မယ်တန်ကျိုးတာကြောက်လာကိုစင်းပြလေလုပ်တယ်တဲ့မသွားဘူးမသွားဘူးတန်ကျိုးပြန်ရိုက်တယ်မေတော်ကြီးအချိန်တွေကိုအနည်းကဆုံးသိနေတယ်အခုပဲဒီတော့မှလာယောဂတည်းဘယ်လိုကြီးလဲဆက်ပြောပါဘာပြန်လို့ပြီလို့ဆက်တော့ဘာလို့မပြန်လဲဟိုပြန်မှလည်းတိုင်မပြန်တာကသာမဏေတို့အကျိုးရှိလို့ဆိုရပါလို့မေလိုကြီးကဘုရင်ပြန်တဲ့ခေတ်မှာဘုရင်တရားကိုနားပြီးတော့အကျိုးရှိမှတော့ပြန်အောင်ပေါ့ဘုရင်ပြန်တဲ့ခေတ်မှာဟိုကသေပြီလို့ဘာလို့တော့မှလည်းသေသွားပြီကိုယ့်အကျိုးရပေါ့တိုင်ဘုရင်ကပြန်နိုင်ရတဲ့ကြံပေါင်းနဲ့ခေါ်ဆောင်ရဲ့စိတ်ချင်းရတော့ဟာဆရာတော်ဘုရားနာအောင်ပြန်အောင်မယ်ဆိုပြီးတော့တို့မျိုးတော့လည်းဝမ်းမြောက်တာပူရတယ်လေဒါဆုမှတ်တယ်ဘယ်လိုညံပေါက်ပါလဲဘုရင်မသွားလိုက်ရတော့ပါဘူးအဲဒီရှိပါပြီအခုဝါတော့လည်းဘုရင်ပြင်းတဲ့လိုမျိုးကတော့ဝါတော့ဖြစ်တယ်ဒီမှာပုံပြတယ်ဘုရင်မနာပါဘူးဝါတော့တက်တယ်အဲဒီကတော့မယုံမယုံရတဲ့အကြောင်းလာပြန်ရောမယ်လို့ကြီးအခြေအနေမကောင်းဘူးတဲ့ဒီကတော့ဘုရင်ပူပြတဲ့အခြေအနေမကောင်းရင်လည်းပြောလိုက်ကြရောရိုးကမပြန်ပါဘူးတရားဝင်ဆက်တယ်ပေါ်တာပါအဲတော့အခုလည်းညီမဒီဘုရင်ကကိုယ်အမေတော်မှကြည်စမ်းဘယ်နဲ့မြေတာအရှင်လိုမြေတာအရှိရှိမြေတာနဲ့ရှိတာဆန္ဒနဲ့ရှိပါတာပေါ့မြေတာဆိုတာလေတန်ရှင်းနဲ့ကုသိုလ်တရားတက်ရှိတဲ့ဘာအလုံးရှိနေတာမြေတာပါကို့အမေလိုတဲ့ပုံဖြစ်ပါဘူးအတူတူပဲဒီလိုတရားရတဲ့ဟုတ်လားဇာကနာမှာအလုံးမိဘလိုပဲသဘောထားရတယ်နေရာနာပေါ့တော့ကို့အမေမှာကိုယ်တည်းမေလိုနဲ့ပေးကြအောင်ပေးကြတာလေကိုယ်တည်းမေလိုပေးကြအောင်တဲ့တရားပေးကြတာပေးရင်မေရာပေးတဲ့ကိစ္စဒီကလည်းမပြောင်းတာပါအဲ့တော့အဲ့လိုနဲ့ကအမေကမှအစွဲလမ်းဖြစ်လို့နဲ့မှာဘာတို့ကမှမပါတော့မှာဖြစ်ဘူးအမေကဘာမှအသေးနဲ့ငွေရည်မှာဟောရက်ပဲတော့ဒါဆိုရင်တော့အစွဲလမ်းတဲ့နာမှာနေရင်
နေတော့ချမ်းသာတယ်ဆိုတာကိုပြည့်ပြည့်ပြတ်နေတာပါဒီစီချမ်းသာရဲ့ပြီးတော့ကိုယ်တော်ကာနာပြုဖို့ပုံများဆိုတာတန်ခေါင်းလာကြတာမဟုတ်ပါဘူးမိမိရဲ့အမေရင်းဘယင်းကအဲ့လိုဖြစ်ထားပြီးတော့ကာနာပြုရတယ်ဆိုတာကိုကိုကျင်းသာသိနေတဲ့ပြည့်ပြည့်ချမ်းသာတယ်တန်ခေါင်းလာကြတာမဟုတ်ပါဘူးနောက်ဝင်တော့ကိုယ်တိုင်လည်းပဲဒီရအနံသွားရောက်တဲ့နေရာမှာပြရမှာပါကိုလာရောတရားကိုကလေးရဲ့မျက်နှာကိုဆက်တဲ့ရံအိမ်မှာသိတဲ့မှာကြိုးအောင်ပါဟုတ်ကောတော့မင်းကိုယ်ကြီးဘုရားနဲ့ပါဘူးအဲ့ဒီဘုရားကြိုးအောင်ပါဘုရားတော့အာနာဆောင်ရပါတယ်မိဘဆိုရင်ဆောင်ရပါတယ်ဒါနာပြုတဲ့ဒီလိုပုဂ္ဂိုလ်ဒီလိုမှပြုရတာဆောင်ရပါတယ်အဲ့တော့ဣဒနာဆွရင်ဆောင်ရအောင်ခံရတယ်လေဆွရင်လေဆွတဲ့ဘုရားပြည့်တယ်ဒါဝင်ဆံမြမှာကိုပြောလို့ဒီမှာလည်းထပ်ပြောလိုက်ဘာမှမဆွဲရဘူးတခါတော့သိကောင်းတာတရားသူကအဲ့တော့ကဉာဏ်တော်တန်ရဲ့ခြေလေးตัวไอ้เนี่ยตั้งแต่ที่อายุนี่เล่าให้รู้ต้นนั้นเนี่ยก็อยู่อยู่จะชอบเข้าล่ะแกก็พี่รู้ญาติตัวก็ได้ดูเล่าได้หมดเลยญาติตัวก็รู้จุดแล้วสุญญากาศนี่เอาพวกสุญญากาศมาอายุอ่ะจุดเจอแล้วรู้ว่าชาวเนี่ยเปลี่ยนเข้าไปเลยเนี่ยก็เปลี่ยนรู้ไม่คงอยู่เปลี่ยนเสร็จที่หมดเลยนานญาติตัวเรามาดูนานพี่รู้ไอ้เจ็บท้อไอ้มันลาไปดีอายุสั่งให้มาพูดว่าတို့တဲ့ပြန်ဘုံမဟုတ်မင်းနဲ့ငါအယူကိုဘာလို့လို့ခြေတော်နဲ့ကောက်ရတာလဲအောင်မလို့ဥိမာဏကြီးကိုလဲရတယ်ဟုတ်လားဒီတဲ့ပြန်ဥိမာဏမရဘူးအဲ့ရတဲ့ကောက်နောက်ကစတဲ့ကောက်ငံပေဖို့လားပြန်အောင်ရတော့လားခြေတော်ကတော့မယုံဘူးဘောဘာချက်တာဒီမှာမရဖြစ်နေနောက်လေလို့ဆက်ကြီးဘယ်လိုမှမပြောတော့ကြစတဲ့ကောက်ပဲအဲ့ညာလေးလေးမှတ်ချက်ပဲပြန်ပြီးလေလို့မင်းငါတို့တဲ့ရားတဲ့ငါအယူကိုကျောင်းလိုက်ပါလေတော့လည်းဒါလည်းဘူးလည်းလည်းလာခဲ့ရတယ်။ဘောရုံကလည်းလက်မူလာရဲ့ကျေလန်းပြောပြခြင်းနာကဘသူလားသုံးဆောင်ပြန်ပို့လိုက်ရတယ်ပြောပြခြင်းနာကဘာမှတန်ဖိုးမရှိတော့ဒီရိုးရတဲ့လူတဏှာကဆွဲရင်းဆွဲပြီးတော့မကျွတ်တော့ဘူး။အဲ့တော့တဏှာလေးတက်ရှိလူလားမဟုတ်ဘူးဗျာ။အဲ့ဒီလေရိုးလေးဆွဲပြီးလည်းပြည့်တယ်လို့ဆွဲချတယ်။အဲ့ဒီမှာတော့ကတဏှာကိုပယ်ပါတဏှာကိုပါလို့ပေးတာအပေါ်ပေါ်ကနေဒါဆိုလို့ကျင်ရင်ဒုက္ခတဲ့မြတ်စွာဘုရားကပြတော့အပေါ်ငင်းလာပြီပေါ့ကြင်းတော့ဆိုရပါတော့ဒုက္ခသစ္စာငင်းပြီပေါ့နော်ဒါသစ္စာလေးပါဇမန်းရဲ့ဘုဘက်ကကိုပြောကြရအောင်ဒီမိုက်ကရှစ်ပါပေါ့တခါလည်းပြောမှာပေါ့အဲမြတ်စွာဘုရားပြောလို့အဲ့လိုရှင်းတယ်တရားဟောတော့တရားနာတယ်တရားနာတာလေတရားမြင်တာလို့သိတရားဆိုလို့ဒါလေတရားမြင်တာလို့သိတရားဟန်ရလေတရားကျင့်တာဒီသာမနာရာလေတရားကျင့်တာအလိုလိုတရားလိုကြီးရင်းနဲ့ခါရတာနာရင်းနဲ့ပေါ့ကျက်တော်ပြန်တရားကြီးကိုဆင်ခြင်ပြီးသားလည်းဖြစ်နေတာပေါ့နာရာဆိုဆင်ခြင်နေတာဩကျက်တတ်တော်ငါတို့သုံးတဲ့ဘောကျန်ကြည့်လိုက်တော့ငါဆိုတာမရှိပဲဟုတ်ရုပ်နဲ့နာမ်ပဲရှိတယ်ခန္ဓာ၅ပါးပဲရှိတယ်သိသွားပြီကျက်တော်ပြန်တရားဟောတယ်ကျက်တော်ပြန်အတန်တော်နဲ့ငါတို့ရဲ့နာကြီးကိုတိုက်တယ်တန်ဒီဘာနာယုတ်ရဖြစ်ပြီးတော့ပြက်။ကြားတဲ့လေပေါ်ရတာဝဉဏ်နဲ့ကာနာန်ဒီယဖြစ်ပြီးတော့ပြက်။ဒီတရားဟာဒီတရားအရာကိုခံစားတဲ့ဝဉဏ်ခန္ဓာပေါ်ရဖြစ်ပြီးတော့ပြက်။ဒီတရားကိုမှတ်တဲ့ဒိဋ္ဌခန္ဓာပေါ်ရဖြစ်ပြီးတော့ပြက်။ဒီတရားကိုဆက်နာကြောင်ရတဲ့ငါးရက်ခန္ဓာပေါ်ရဖြစ်ပြီးတော့ပြက်။အော်လက်လက်တော့တရားနာရင်မှလည်းပဲခန္ဓာပဲဖြစ်ပြီးတော့ပြက်တာပဲ။အဲ့ဒီခန္ဓာကနာတဲ့မှာခန္ဓာတို့ဖြစ်ပြက်တယ်လို့အဲ့တော့နောက်တော့အားလည်းဓမ္မနဲ့ခန္ဓာမျိုးဖြစ်ပြီးဖြစ်တယ်။ဟောမမြဲတဲ့တရားပဲ။ခန္ဓာ၅ပါးအိစ္ဆာယုတ်ကြီးကိုတခါနဲ့ဆင်ခြင်လို့သိ။အဲ့လိုခန္ဓာ၅ပါးယုတ်ကြီးကိုဆင်ခြင်ပြီးတော့နော်။မမြဲတဲ့တရားပဲ။ဆင်းရဲတဲ့တရားပဲလို့သိတာမှလည်းဒုက္ခသစ္စာကိုသိတာပါလို့ဒီဒုက္ခသစ္စာကိုသိမှလည်းမမြဲတာကိုဆင်းရဲလို့ပြောတာပါ။တရားနဲ့လုံနာတာကိုဆင်းရဲလို့ပြောတာမဟုတ်ဘူး။မမြဲတာကိုဆင်းရဲလို့ပြောတာ။အဲ့လိုဆင်းရဲလို့ပြီးတော့ရေခန္ဓာကိုမလို့ရင်တော့ပါဘူးတဲ့နော်အဲ့ခန္ဓာကိုမလို့ရင်တာဟာသုံးတဲ့တဏှာကိုပယ်တတ်တာပဲအဲ့တော့သစ္စာကမရှိဘူးအဲ့ဒုက္ခသစ္စာကိုဒုက္ခသစ္စာလေးလို့ထိုးသွင်းပြီးတော့သိပြီးတာအခါသစ္စာကိုဝါတာပါပဲအဲ့တဏှာကိုရုပ်လို့ပယ်လိုက်ပြီးဆိုရင်ဒီချိန်မှာဖက်ဝင်ဆိုတာနဲ့လေတဏှာဥပါဒနဲ့ပြည်နေတာတွေလည်းပဲသိနော်ဒီချိန်မှာခန္ဓာသစ်တွေလည်းငြိမ့်တယ်အဲ့ဒါဟာဒီတော့တရားလေးပေါ်မြတ်မပြင်းမှာလေကျွေးမှနေတာလေစိတ္တလေးပါဝင်ပြီးတော့ဟောအဲ့ဒီတတိယရောက်လို့သောတာပန်ကြီးတယ်ပါလေပေါ့သောတာပန်သောတာပန်ကြီးပရမနိဗ္ဗာန်ရတာပရမနိဗ္ဗာန်ဘယ်လိုရလဲ
သူတို့ရတဲ့တရားတွေပဲသာမုတ်တော့မှာဆက်ပေါ်ပါ။ပရမတ်မန္တရာကြီးလို့ဝတ်သုံးပါးနဲ့ပြောရတယ်။ကိလေသာဝေ၊ကံမဝုပါဒဝေ။ဒီနေရာမှာကိလေသာဝေရာဒီယုံနဲ့ဒီခန္ဓာကိုငါလို့ယုံမှတော့တက်ကလေးကိလေသာကိုယူလိုက်။ကံမဝေရာအဝိဇ္ဇာရဲ့ကိုယူလိုက်။ဝိပါကဝေရာအပင်နာကိုယူ။ဒီတော့ကိလေသာဝေနဲ့ကံမဝေကအကြောင်းဝေ၊ဝိပါကဝေကအကျိုးဝေ။ကိလေသာဝေဆိုတာဒီယုံနဲ့ဒီခန္ဓာကိုငါလို့ထင်တော့လေ။အာတို့အာရပါတဲ့ငါသာငါမြတ်ပဲဆိုပြီးတော့ဟောမကောင်းလူတိုင်းဇီဝရဲ့ရှာကာမဝါဟုတို့ကံဒီအဲတော့ကာမဝါတော့ဥပကဝါပဲနဲ့ဟန်သွားပြီးတော့ပြန်ကြာပြီးတော့အပိညာဘာကြောင့်လဲဒုစရတွေ့တဲ့ကာမဝါကြောင့်ပဲဒုစရဘာကြောင့်ပြုတယ်လဲဒီရုံနာကငါကနေမိလာဝါကြောင့်ပေါ်လေးလို့သွားတယ်ဒါကြောင့်သောတာပတိမကိုရရင်မမဟုတ်ဘူးလို့အတိလက်မှန်ရောငါကလည်းပြုတ်ကြပြိလာဝါကိုပြိလာဝါကိုတော့ဒုစရဘလို့ရှင်တော့ဟာမဟုတ်ပဲနဲ့ကောင်းမှန်ရှာပြည့်တဲ့ဘုရားတို့တို့ကာမဝိချုပ်ပြည့်တဲ့ဘုရားတို့တော့ဝိပါဘောကပြန်ခဏပါချုပ်တော့တာနိဗ္ဗာန်ရဲ့ဒါကြောင့်အပေလေးပါဘယ်တော့မှမကြတာပရမနိဗ္ဗာန်ပါပါလေဘုရားနိဗ္ဗာန်ဒါကြောင့်ဒီနာမတရားဆုံးပါတဲ့ပြည့်တော်ကိုရင်းနှီးသတ်ပြီးတော့နော်ပရမနိဗ္ဗာန်ရအောင်ပြည့်တဲ့ဝိချုပ်အောင်ကြိုးစားနော်ကာမဝိချုပ်အောင်ကြိုးစားပြီးတော့ဝိပါဘောပြန်ခဏချုပ်ပြီးတော့သံဃာတရားအပေခန္ဓာငြိမ်းတဲ့ပရမနိဗ္ဗာန်ကိုမြတ်မောင်မြတ်ရဲ့ပုဂ္ဂိုလ်များဟောကြားပါသည်ကြည်ကြပါလေကုန်သတည်း